ี่นี่2023ခုဝေပါ3ရက်เนาะ4ရက်ဝေပါ4ရက်ဟုတ်ပြီဒီနေ့ဆိုဘောလာသာ1ရက်လားဟုတ်ပြီဟုတ်ပြီအဲမင်းနာရီချေပါပြောတာကြားတော့အဲကျုပ်တို့ပြောလာတာဟာဆိုရင်တော့တကယ်အရင်ကြဆုံးဖြစ်တဲ့စကားပါပဲပါလေညာဟုတ်ပါတယ်ဝိတ်ပါတကယ်တော့လူလောကအတွက်အရေးအကြီးဆုံးအရာဆိုလို့ရှိရင်တော့ဒါဒီစကားပါပဲဒီစကားပါစကားလဲဆိုတော့ပဋိစ္စသမုပ္ပါဒ်ဆိုတဲ့စကားပါပဲတကယ်တော့ပဋိစ္စဆိုတာကတော့ဒါအကြောင်းတစ်ခုကိုထောက်ထားပေးစကားပါသမုပ္ပါဒ်ဆိုတာဖြစ်တယ်လို့ပြောတယ်ဒါဆိုတော့ဒါမြတ်စွာဘုရားရဲ့အကြောင်းကျိုးဝါဒလို့ပြောနော်ကြောင်းကျိုးဝါဒလို့ဆိုတာကဖြစ်တဲ့ညရာတိုင်းဟာအကြောင်းရှိတယ်သူဘာဖြစ်တဲ့ညရာတိုင်းပြောတော့ပါအဲ့လူဘာဖြစ်တဲ့ညရာတိုင်းဟာဖြစ်ရခြင်းအကြောင်းရှိတယ်အကြောင်းရှိပဲနဲ့သူဘာသူဖြစ်သွားတဲ့ဆရာမရှိဘူးလို့ဆိုတဲ့အကြောင်းကိုသစ္စာဘုရားအတိအသာသုံးစတိလိုက်တာဟာကျောင်းတော်ပြားနေတဲ့တရားညာပေါက်တယ်လို့ဆိုတာဟာအရင်ကစာပေါက်တော်လို့ပြောရောပေါ့နော်ဒိဋ္ဌသမုပ္ပါဆိုတဲ့ဟာစာပေါက်လိုက်တာအဲ့ဒီစာပေါက်လိုက်တဲ့အခါမှာစောပြားလည်းပဲဒါပြောချင်တော့သူကိုယ်သူအဋ္ဌညာတရားကြီးဒါဖြစ်ဒါလူလောကရဲ့မာယွင်းကြတဲ့ဖြစ်ရတဲ့အခါမရေမချမ်းသာဖြစ်နေတာဖြစ်တယ်အဲ့ဒီမာယွင်းကြတဲ့ဖြစ်ရတဲ့ရည်ကြတဲ့အတော့လို့လောကကြီးမှာဒုက္ခကြီးတာဖြစ်တယ်လို့ဆိုရကြောင်းရအောင်ဆိုတော့တိတူဖြစ်တဲ့အခါကျတော့အဲ့လိုတိတူကလည်းပဲအစဆုံးတိတူဖြစ်တဲ့အတွက်အဲ့ဒါကိုထွင်ပြီးတော့တိသွားတယ်သူအဲ့လိုမျိုးလို့ပြောကြချက်ဖြစ်ပါလေ။အဲ့တော့ကျုပ်တို့တွေလည်းပဲအဓိကမလုပ်ကြရမှာလဲလို့ဆိုလို့ရှင်တော့ဒီပရိစ္ဆေသမုပ္ပါကိုပဲဘာဘာတလေဖြစ်အောင်ကျွတ်တော့နေပြီးလေးလာတာပါပဲပရိသတ်သဘောကိုဘာဘာတလေဖြစ်အောင်လေးလာတော့ဘာဖြစ်တလေဖြစ်တော့အော်ကိုဖြစ်နေတဲ့ကိုရဲ့အငြိချမှုဟာဘယ်လိုအကြောင်းကြောင်းပါလဲလို့ဆိုရဟာကိုပြန်ပြီးတော့ကိုကနေပြီးတော့တတိခေါ်ပါတယ်ချက်ခွေရပါပဲညိတာပါပဲလို့ပြောရမှာအဲ့လိုဆိုတော့အဲ့လိုမျိုးလို့တွေးခေါ်နိုင်ဖို့ကြွေနိုင်ဖို့ညှိတာထိုင်ဖို့ရတော့စေတော့လက်စွာပြဟောကြားခဲ့တယ်လို့ဆိုတော့တိစ္ဆာသူဘတ်ကိုဒါကြည့်လို့လည်းလေ့လာကြရတာပေါ့နော်အဲဒါလိုလေ့လာတဲ့အခါမှာတိစ္ဆာသူဘတ်ကိုတော်တော်ဒီကျုပ်တို့လည်းပဲတရားသိပြီးသာလောက်ကလေးကပေါ်တော့လာခဲ့တာလေပေါ်လာခဲ့တော့လို့အခုလိုချေချေပြောပြတဲ့ဟုတ်ဘူးလို့ပြောကြတယ်အလုံးစင်တော့ရှေးခါတော့ပရိစ္ဆာသမုပ္ပါအဲမြတ်စွာဘုရားဟောကြားခဲ့တဲ့ဆယ်လမ်းကြောင်းအတိုင်းပဲဒီတော့လည်းအဲ့ဒီလမ်းကြောင်းကနေပြီးတော့အဲ့ဒီတစ်ကလေးနေရာနေအဲနည်းနည်းလွှဲဖယ်ပြီးတကလားမပြောဝန်းတယ်လို့လို့မပြောနိုင်တယ်လို့ပါပဲအခုကတော့ပြုတို့တကယ်လူတွေကဖြစ်ရတယ်ကိုပြောနေကြရပြီဆိုကြပါလို့နော်ပြုတို့လည်းဒါပြောလာတာလည်းပဲကြားလာပြီဖြစ်တဲ့အတွက်ကြားလာတာတော့ကပဲနေကျုပ်တို့တွေတောင်မှဘဝကိုချုပ်တော့ပဲနေထားတော့ဒါကြီးရောက်နေပြီဟုတ်လားအဲ့လိုဆိုတဲ့အခါကျတော့တကယ်လူတွေကဖြစ်ရတယ်လို့ဖြစ်ကျုပ်တို့ဒါလူတွေသိကြမှာပေါ့ခိုက်ပါဆိုတဲ့သဘောယူနေပေါ့နော်အဲ့တော့ဘာပြောလိုက်လဲလို့ဆိုတဲ့အခါကျဗိဒ္ဓသဘောပါဘာရဲ့အချုပ်ဆိုတဲ့သဘောမျိုးအနေထားမျိုးပြောတဲ့အခါတော့ဒါအတိအကျလို့လှုပ်လှုပ်တယ်လို့ပြောခဲ့တယ်ပေါ့နော်အ
ကယ်တော့အတိအကြောင်းမလို့လုံးလုံးတယ်ဆိုတော့အတိမှန်လို့ရှင်တော့လည်းပဲအလုတ်မှန်နေပါပေါ့နော်အတိမှားနေလို့ရှင်လည်းအလုတ်ကလည်းပဲချွတ်ချော်ပြီးတော့ပါရွေးနေတာပဲပေါ့ဒါအဲ့တော့ကျွတ်တို့ကအတိမှန်နေကိုပွားနိုင်မှအလုတ်တရားမှန်ပါဟုတ်အလုတ်တရားမှန်မှနေချမ်းကြပါလိမ့်တကယ်လို့အတိတရားနေပြီးတော့ပါရွေးနေတယ်ဆိုလို့ရှိရင်လုတ်တရားလည်းပါရွေးချွတ်ချော်ကြပါပဲ။ပါရွေးချွတ်ချော်ကြလို့ရှိရင်အဲဒုနဲ့ဒုကလည်းပဲအရှင်မပြေကြီးဖြစ်ပြီးကလားမငြိမ်းချမ်းနေဖြစ်မှာပေါ့နော်လူလောကမှာ။အဲဖြစ်သည်များလူလောကရဲ့မငြိမ်းချမ်းမှုပါတရားတိုင်းဟာလည်းပဲခုနလိုပဲအတိချွတ်ချော်ကြတာပေါ့ပြီးပြီးတော့ဖြစ်တာလေးပဲဗျာဒါ။အဲတော့အဲ့ဒါကိုအတိချွတ်ချော်လို့အဲလုတ်ချွတ်ချော်တယ်။အတိဒါအကရင်တော့အလုပ်တွေလည်းမှန်ကန်တယ်လို့ဆိုရဲအကြောင်းလေးကိုပြောတဲ့အခါမှာဒါပါရွေးနဲ့အတိချွတ်ချော်တာတွေအကြောင်းတွေကိုဒီနေ့တော့ပြောခဲ့ပါတယ်ကအဲ့ဒါတရားတော့ဘာတွေလဲလို့ဆိုရင်တော့ကျွတ်တို့ရဲ့ပြေမမှုဖြစ်စေတဲ့အဲစိတ်ကူးစိတ်ဓာတ်တွေပေါ့နော်ဘာလဲလောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေဥစ္စာကိစ္စတွေတိနာရီမိတာရီဟိရီရီဥဒ္ဒဘာရီဆိုတော့ဒီစကားတွေဟာဗုဒ္ဓဘာသာဝင်ကြီးရွှေကြပါလေရထပ်ကြပါလေကိလေသာရှင်ပါဆိုတော့လောဘဒေါသမောဟမာနဒိဋ္ဌိဝိသေသတိနာမိတာတိနာဥဒိစ္စအဲအာယိရိကအနုတ္တဘာဆိုတော့ရကြပါလေကြပါမလို့လေအာယိရိကဆိုတာဘာပြောတာအနုတ္တဘာဆိုတာဘာပြောတာဒိဋ္ဌိရဲ့ဥဒိစ္စဆိုတာဘာပြောတာအဋ္ဌိနာဆိုတာဘာပြောတာဝိရိယဒိဋ္ဌိဆိုတာဘာပြောတာအဲနောက်တစ်ခါဘာဒဆိုတာဘာပြောတာဒိဋ္ဌိဆိုတာဘာပြောတာလောဘဒေါသမောဟဆိုတာဘာပြောတာလို့ဆိုတာအရာကောက်နိုင်ကြတဲ့အနေအထားမရှိဘူးဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီကိလေသာဆိုတဲ့ဟာတွေကိုကိလေသာလို့ပဲပြောကြပြီးတော့ဒီကိလေသာကိုပေးချဆိုလို့ပေးရလိမ့်မယ်အဲ့လိုဆိုတော့ပင်မမှုကိုဖြစ်စေတဲ့အတ္တိတွေပေါ့ဗျာပင်မမှုကိုဖြစ်စေတဲ့အလုတ်ရဲ့အတ္တိတွေဆိုတဲ့ခါကြတော့ဒီအလုတ်ရဲ့အတ္တိဖြစ်တဲ့ပင်မမှုကိုဖြစ်စေတဲ့အတ္တိတွေကိုဖယ်ရှားကြမှာဖယ်ရှားကြမှာတော့အဲကျုပ်တို့ဘုရားဘာသာတွေဟာအဓိကတော့ဖယ်ရှားခြင်းနေကြတာပါပဲဗျာဖယ်ရှားခြင်းနေကြတယ်မှာလေကျုပ်တို့ဘုရားဘာသာကကျုပ်တို့ဘုရားဘာသာရဲ့ဒီကဲဒီအကြောင်းကျိုးဝါဒလို့ဆိုရဲဒီတဟိတုကဝါဒကိုသူကလွန်ပြီးတော့လွဲသွားခဲ့တယ်။ဘယ်လိုလွန်ပြီးလွဲသွားခဲ့တယ်လို့ဆိုရှင်လဲလူရဲ့ဒီဖြစ်ရတဲ့ဒီအကြောင်းကျိုးတွေကိုတို့တို့သိကြပါနော်။လူဖြစ်ရတဲ့အကြောင်းကျိုးတွေဆိုတာလဲဘာတွေဖြစ်တာတုံးလို့ဆိုရှင်အမဟုတ်မမနာတွေဖြစ်လို့ဖြစ်ဥမ္မာနာတွေဖြစ်လို့ဖြစ်ပေါ့နော်။အဲ့ဓာရီကိုဓာတုအကြောင်းကျိုးရှိရှိလေးနဲ့သိရမှာပေါ့နော်အဲအကြောင်းကျိုးရှိရှိလေးနဲ့သိတာကိုပမာဏမှန်မှန်ကလေးနဲ့သိတာလို့ပြောမှာပေါ့ဘာဖြစ်လို့လဲဆိုတော့ဖြစ်တာတိုင်းဟာအကြောင်းရှိတယ်လို့ဆိုတော့ဖြစ်တာတိုင်းကိုဘာကြောင့်ဖြစ်တယ်လို့မသိဘူးလို့ဆိုရင်တော့အကြောင်းကျိုးမသိဘူးလို့ဒီလိုရောက်တာပေါ့နော်အကြောင်းကျိုးမသိဘဲနဲ့သာဘာနေပြီးတော့ဖြစ်တာကိုယူကြီးလို့ဆိုချက်တာတော့အကြောင်းကျိုးမဲ့ဝါဒဖြစ်သွားမှာပေါ့နော်အဲ့လိုဆိုရင်မလိုလားတဲ့ဖြစ်ရကြီးကဖြစ်နေပြီလို့ဆိုလို့ရှိရင်အဲ့ဒီမလိုလားတဲ့ဖြစ်ရတာဒါဘယ်အကြောင်းကြောင့်မလို့ဖြစ်တာလို့သိရင်အဲ့ဒီအကြောင်းကိုဖယ်ရှားမှာပဲတကယ်လို့မှာဘယ်အကြောင်းကြောင့်လို့မသိဘူးလို့ဆိုရင်တော့ဟောမဖယ်ရှားအကြောင်းမဖယ်ရှားတယ်အကြောင်းမဖယ်ရှားနိုင်ရင်အဲ့ဒီဖြစ်ရကတော့ဆက်တိုက်ဆက်တိုက်ဖြစ်နေပါပဲဗျာအဲ့လိုဆက်တိုက်ဆက်တိုက်ဖြစ်နေတော့လူကတော့မတက်တာတော့ဘူးဒီလိုပြောကြပါဆိုတော့အဲ့လိုမျိုးလို့မတက်မတာမဖြစ်ရလေအောင်ဒါအကြောင်းကျိုးကိုတည်အောင်လုပ်ကြရတာပဲအဲအကြောင်းကျိုးတည်လို့အကြောင်းသာတည်ပြီးဒါကိုမှပြန်မဆင်းရဲတဲ့ဖြစ်ရမျိုးဖြစ်ပြီးလို့ဆိုချက်တော့အဲ့ဒီပြန်မဆင်းရဲရဲ့အကြောင်းဟာဘာလဲလို့တည်လို့ရှိရင်တော့အဲ့ဒီအကြောင်းကိုဖယ်ရှားကြရမှာပေါ့နော်အဲ့ဒီကြောက်ဖယ်ရှားကြရတဲ့ခါကျတော့ဟောအဲ့ဒီကြောက်ဖယ်ရှားလိုက်ရင်ဒီကြောက်မရှိတော့ဘူးလို့ဆိုလို့ရှင်ကတော့ဒီအကြောက်မဟုတ်တဲ့အကြောက်မဟုတ်ဘဲနဲ့ဒီ
လူကိုပြန်မှန်းစီတဲ့အကြောင်းပေါ့ဗျာအဲ့ဒီအကြောင်းကိုမတိပဲနဲ့တခြားအကြောင်းတော့ဖယ်ရှားလို့ဆိုတော့လည်းမရဘူးဖြစ်ပါရဲ့နော်အဲမရမှဖြစ်မယ်လို့လည်းပဲသူတို့ဗုဒ္ဓဘာသာသုံးတော်ကြီးဟာဘုရားမရှိတဲ့နောက်နင်းနေတဲ့လောက်ပဲကြားတယ်လို့ပြောတယ်အင်းနင်းနေတဲ့လောက်ဆိုတာຢာလောက်ပေါ့နော်မှန်ပါတယ်အဲတရားနဲ့ຢာလောက်ပေါ့နော်အဲလောက်ကြားတဲ့ဖြစ်မယ်အကြောင်းကျိုးတွေကိုရှာတဲ့အခါမှာတလွဲကိုသွားရှာတယ်နော်တလွဲသွားရှာတယ်ဆိုတာကတော့ဘယ်လိုလွဲသွားတယ်လဲလို့ပြောတာတော့ဖြစ်ရတည်းရဲ့အကြောင်းတွေကိုအဲတို့ကနေပြီးတော့မရှာဘူးအဲဖြစ်ရရဲ့အကြောင်းကိုမရှာဘူးလို့ဆိုတာကတော့လူမှဖြစ်ကြတယ်လို့ဆိုတာကတော့အဲကိုဖြစ်ချင်တာလည်းဖြစ်တယ်ကိုမဖြစ်ချင်တာလည်းဖြစ်တယ်သရှိတယ်သူဖြစ်ဖြစ်ရတည်းရှိတာပေါ့နော်အဲအဲ့ဒီလိုမျိုးလေးပြောမှချင်တော့ဒီသဗုဒ္ဓသစ္စာလို့ဆိုရဖြစ်ရတူရှိတာပေါ့နော်အဲ့ဒီသဗုဒ္ဓသစ္စာဆိုတဲ့ဟာပါပါဒါအကြောင်းမဟုတ်တဲ့ဖြစ်ရအကြောင်းမဟုတ်ဘဲနဲ့ဒါခေယောကမေဖြစ်ရပေါ့နော်အကြောင်းရှိရှိလေးနဲ့အကြောင်းညီညီဖြစ်တဲ့ဖြစ်ရဆိုလေဖြစ်ရကသမျိုးရှိတာပေါ့သဗုဒ္ဓသစ္စာသဗုဒ္ဓသစ္စာဆိုတာကတော့ပရမတ်ဒီအလုံးသူပေါင်းထားလို့ဖြစ်သွားတဲ့ဖြစ်သွားချက်ကိုဒါသမုဒိဖြစ်ရလို့ပြောတာ။အဲဒီသမုဒိဆိုတာကအဲဒီသမုဒိဆိုတာပါဆိုရဲအဲဒီဖြစ်ရပါဖြစ်တယ်လေ။ဟုတ်ဘလူလာတဲ့ဖြစ်ရလည်းရှိတယ်။လူလာစရာဖြစ်ရလည်းရှိတယ်။အဲလိုရှိတာပါ။တကယ်တော့ဘလူလာစရာဖြစ်ရကိုမဖြစ်အောင်ဆိုတော့အကြောင်းချာကိုယ်အဲ့လိုမျိုးပဲနဲ့အဲ့ဒီသမုဒိသစ္စာရဲ့မလူလားစရာဖြစ်ရကိုအဲအကြောင်းရှာလိုက်လို့သိသွားပြီဆိုတော့အဲ့ဒီမလူလားစရာဖြစ်ရကိုဖြစ်ရရဲ့အကြောင်းဖယ်ရှားလိုက်တာပေါ့နော်အဲ့ဖယ်ရှားလိုက်ပြီးသွားပြီဆိုတော့မလူလားစရာဖြစ်ရဖြစ်တော့နေပါအဲ့ဒီဘိုက်ကြတော့သမုဒိသစ္စာပေါ်ကဆိုပြီးတော့ဒီယူသားမှုနဲ့မယူသားမှုကျပေါ်လာတာပေါ့နော်အဲ့ဒီဟာကိုတော့အရိယသစ္စာဆိုတော့ပြောတော့ဆရာသဗုဒ္ဓိသစ္စာဘဝတိသစ္စာတစ်ဆင့်ပြီးလေလာဒါဟောကြားခဲ့တာပေါ့နော်အဲ့တော့အရိယသစ္စာအရိယသစ္စာဆိုတာသဗုဒ္ဓိသစ္စာမရှိရင်အရိယသစ္စာပေါ်လို့မရသဗုဒ္ဓိသစ္စာကိုမှမသိဘူးဆိုရင်သဗုဒ္ဓိသစ္စာဆိုတာလည်းမရှိတော့ဘူးလို့ဆိုချင်လို့ဖြစ်တာတော့အော်မယူသားတာလည်းခေါ်လို့မရဘူးယူသားတာလည်းခေါ်လို့မရဘူးသူဖြစ်ချင်တာဖြစ်ပါပဲယူသားတာလည်းဖြစ်ချင်ဖြစ်တာပဲယူသားတာလည်းဖြစ်ချင်ဖြစ်တယ်ပါပဲပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တယ်ဆိုရင်ဟောအရိယသစ္စာကွယ်သွားရောပြောကြပါနော်အဲကြောင့်သမုဒိသစ္စာကိုတော့ဒါအခိထားပါပဲအဲ့ဒီသမုဒိသစ္စာပေါ်မှာမှမယူသားတဲ့ဖြစ်ရကလည်းရှိယူသားတဲ့ဖြစ်ရကလည်းရှိအဲ့လိုဒါမျိုးဆိုခင်ဗျာပေါ်ခဲ့တဲ့အရိယသစ္စာပေါ့နော်အဲ့ဒါကိုမြတ်စွာဘုရားရဲ့တပည့်သားဖြစ်တဲ့ဘုန်းကြီးတွေကနေပြီးတော့အဲ့ဒီကနေပြီးတော့ဒီသမုဒိသစ္စာကိုအာဒါဘာဖြစ်မှကိုအတိမမပြုတော့ဘူးသမုဒိသစ္စာဆိုရက်သမုဒိအဖြစ်ကိုအကုန်လုံးဖယ်ရှားတော့ပေါ့နော်အဲဖယ်ရှားတော့မကောင်းလဲဖယ်ကောင်းလဲဖယ်ဆိုတာဘယ်လိုဖြစ်သွားလဲဆိုတာတော့ဟောဒီသူကတော့ဒီဘလို့ဘတ်တာကိုလုတ်တဲ့အတိုင်းဖြစ်တာပေါ့ဆိုရယ်သူဖြစ်ချင်တဲ့အတိုင်းဖြစ်တာဖြစ်တော့မှာပေါ့နော်အဲ့တော့သူအဲ့လိုဖယ်နေအောင်မလုပ်တော့ဘူးတော့ပရမတ်သစ္စာကိုယူလိုက်တော့တာဟုတ်ဗျာပရမတ်သစ္စာယူတယ်လို့ဆိုတာကတော့သမုဒိသစ္စာသမုဒိသစ္စာဆိုတာကဘာရင်းနဲ့အခြေခံပြီးတော့ဖွဲ့စည်းတည်ထောက်ထားတာလို့ဆိုရင်တော့ပရမတ်တည်းဖွဲ့စည်းတည်ထောက်အဲ့တော့ပရမတ်ထသစ္စာကိုလုံမြောက်ပြီးနောက်သမုဒိသစ္စာဆိုတာရောက်အဲ့ဒီသမုဒိသစ္စာကိုတောင်မှအကုန်လုံးကိုသုံးသပ်ချက်မလုပ်တော့ပဲအဲမာယွန်းနဲ့အချက်ရဲ့ပန်ကန်နဲ့အချက်ရဲ့တော့ဖြစ်ပေါ်ကြတယ်ဖြစ်ရမျိုးပဲအဓိကထားတော့တာသူဆိုတာလည်းပဲတကယ်တော့ပန်ကန်နဲ့အချက်ပေါ်မှာပြီးပြီးတာလားလူလောကရဲ့ငြိမ်းချမ်းနေတဲ့ဖြစ်ရမျိုးကိုသူကလူလာတာဟုတ်ဗျာအငြိမ်းချမ်းနေတဲ့ဖြစ်ရမျိုးကိုလူလာတဲ့အခါကျတော့ငြိမ်းချမ်းမှုနဲ့ငြိမ်းချမ်းမှုကိုအဲ့ဒါမငြိမ်းချမ်းမှုတော့မလိုလားဘူးငြိမ်းချမ်းမှုပဲလိုလားတယ်ဆိုတော့ငြိမ်းချမ်းမှုလိုလားရင်တော့
มันกันเนี่ยพี่อ่ะมีโลกมาบอกมันกันเนี่ยอดีตโลกพี่อ่ะพี่อ่ะมีพี่เอามันกันเนี่ยอดีตพี่อ่ะบอกมาเยเนี่ยตะเกลือมาเยเนี่ยอดีตอยู่ล่ะอดีตเลยใช่ป่ะอ๋อมาเยเนี่ยพี่อ่ะกูขึ้นมาเลยป่ะเนาะพอรู้สึกเนาะลูมามาเยเนี่ยอภิเษกก็นี่ไปแล้วมาเยเนี่ยอดีตอ่ะนี่ไปแล้วมาเยเนี่ยอภิเษกกูขึ้นเลยอ่ะโอ้เออมาเยเนี่ยอภิเษกก็นี่ไปแล้วแต่ขาถัดไปแล้วเว้ยมาเยเนี่ยอดีตเว้ยเปลี่ยนนี่เลยอ่ะเออไอ้มาชาญาเลยไปแล้วเนาะไอ้โลเนี่ยลุโลกายีหามันเยมชัมเปี้ยนอยู่เออไอ้เราตัวนี้ก็ที่มันเยมชัมเปี้ยนนี่ล่ะเราตัวเลยมุดีว่าเออยาเยเป้ทีนี่คือตาออกายีดิพอเนาะทีนี้ตัวเลยมุดีว่าเลยมุดีได้ด้วยถ้าได้อเมเปียวองค์กูเส้นลงไปเลยสุดแล้วตัวนี้ไอ้ปรมัตติอาจารย์อยู่ชาโรล่ะครับเนาะปรมัตติอาจารย์จูชาไล่တော့ปรมัตติเลยว่าอาจารย์จูเลยตีตัวยอพอบาไม่เหมือนเลยปรมัตติดาวมาไม่ใช่ในญาติผู้ยอคือว่าเลยตีตัวတော့ล่ะครับเนาะปรมัตติดาวไม่ใช่ในญาติที่ยောက်တယ်လို့ဆိုတော့เบี้ยยောက်တာတော့လို့ဆိုတော့ဘာမှไม่ใช่ในญาติยောက်ဟုတ်เนาะဘာမှไม่ใช่ในญาติဆိုတဲ့ခါကျအာအဲ့ဒါနှိပ်ပါပဲဒီကလာအဲ့ဒါလုတ်သွားတာကိုခံရတယ်ဗျာเนาะအဲ့နိဗ္ဗာန်ဆိုတာဘာလို့ပြောတော့ဘာမှမရှိရဲ့လား။ဘာလို့ဘာမှမရှိတာလို့ဆိုတော့ပရမတ်တွေကဘာတော်မှမြင်တဲ့စိတ်ဆိုတာလည်းမရှိဘူး။မြင်ရမျက်စီဆိုတာလည်းမရှိဘူး။ကြားတဲ့စိတ်ဆိုတာလည်းမရှိဘူး။ကြားစရာနားဆိုတာလည်းမရှိဘူးနဲ့။အကုန်လုံးဘာမှမရှိဘူးလို့ဆိုရင်တော့မြင်တာလည်းမရှိဘူး၊ကြားတာလည်းမရှိဘူးဖြစ်မှာပေါ့နော်။အဲမြင်တာလည်းမရှိ၊ကြားတာလည်းမရှိဖြစ်တော့မြင်လို့မလို့မကြိုက်တာလည်းမရှိဘူး။မြင်ကြိုက်တာလည်းမရှိဘူး၊ကြားလို့မကြိုက်တာလည်းမရှိဘူး၊ကြိုက်တာလည်းမရှိဘူး။ဘာမှမရှိတော့ဘူးเนาะအဲဘာမှမရှိတဲ့တရားကြီးကိုသွားနေဒီဘုရားရဲ့တပည့်ဖြစ်တဲ့အာအထေကြီးတွေပေါ့เนาะအဲအဲ့ဒီခြေကတွေကဟောပရပဌဝါဒကိုသူကသိညာတော့ဘူးဗျာပရပဌဝါဒသိနေခါကျတော့ဩဘာဖြစ်တယ်လို့ဆိုတာငိမ့်ပြီဘောအကုန်ငိမ့်ပြီသူကဒီပြောတယ်ဗျာအကုန်ငိမ့်တယ်ဆိုတာဘာမငိမ့်ဘူးဆိုတာကိုကိုရှိလို့ဘုံမရတော့အဲမငိမ့်ဘူးဆိုတာရှိလို့မရတော့ငိမ့်ဘူးဆိုတာလည်းရှိလို့မရတော့ဟောငိမ့်တာပဲရှိတော့တယ်ကိရိယာပဲရှိတော့တယ်ကတ္တကိုရှိတော့ပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်သွားတယ်ဗျအဲ့တော့ तू ကအဲ့ဒီဟာကိုဘာနဲ့တီးောက်လို့ဆိုတော့ तू ကလည်းပဲသာယေတုတော်ဝါဒနဲ့ပဲောက်တာပဲဘုရားသူ့ကိုဘုရားကအဲသူ့ရဲ့ယူဆကိုသာယေတုတော်ဝါဒဆိုပြီးတော့ပြောခဲ့တာဟုတ်ယဂေတိတမှုတ္တဓမ္မသဗ္ဗန္တနိရောဓဓမ္မံဒီဆိုပြီးတော့ပထမဆုံးတရားကိုသိခဲ့တဲ့အရှင်ကိုဋ္ဌညဆိုတဲ့ဘုရားတရားကိုပြန်လျှောက်တာအာမြတ်စွာဘုရားတရားကယံကိသိတမှုတရားဓမ္မတခါလေအကြောင်းဖြစ်တဲ့ဓမ္မတွေကိုသဗ္ဗန္တနိရောဓဓမ္မအကုန်လုံးကိုချုပ်ကုန်အောင်လုပ်တာပဲမဟုတ်လားဘုရားလို့ပြောလိုက်တယ်ဆိုတော့အဲ့တော့ဘုရားအာအညာတိဝဒဘောကိုယ်ညောဆိုတော့ကိုယ်ညာကြီးသိသွားပြီနဲ့တော့မှပြောခဲ့တာဆိုလည်းမှတ်တော့ဟုတ်ပြီတကယ်တော့ तू อ่ะရက်ကြီးကြီးသမှုရဓမ္မကတော့ तू မှာမဟုတ်တဲ့အကြောင်းတရားတွေပေါ့ဗျာနော်အဲမဟုတ်တဲ့အကြောင်းတရားဆိုတာတကယ်ကိုသိเสียမဟုတ်တဲ့အသည့်တွေပေါ့နော်အဲ့ဒီအသည့်တွေကအကုန်လုံးသဗ္ဗတာနိရောဓဓမ္မအကုန်လုံးထုတ်ကုန်သေးတာပဲဗျာလို့အဲအဲ့လိုမျိုးလို့ပြောလိုက်တော့ဒါဟုတ်တယ်ဒါသူတရားပဲလို့ပြောတော့ तू อ่ะရုပ်စေဟောရတရားပေါ့ဗျာသဟိတုသဝါဒဆိုတဲ့တရားပေါ့နော်အဲအဲ့ဒါကိုပြောရင်ပဲသီလဝါဒတွေကြာတော့ဩသီလဝါဒတွေကသဟိတုသဝါဒတော့ဟုတ်ပါရဲ့ဘာကိုအကြောင်းနေခွဲခြားပြီးကလာလိလာကြဆုံးလို့ဟောပရမတ်တွေကိုအကြောင်းနေခွဲခြားပြီးတော့လိလာကြတယ်အဲ့လိုလေ့လာကြတဲ့အခါကျဟောမာဆိုလို့ပြောကြတယ်နော်အဲ့တော့ပရမတ်တွေကိုဆွဲကြပြီးလေ့လာတာကိုဘယ်နှစ်ကြောင့်ပါတယ်လို့ဘုန်းကြီးတို့ပြောနေတာတော့လို့ပြောဆိုတာလည်းပဲအာရိညာပညာရှင်ကြီးတွေလည်းထုတ်ဘူးဗျာအဲ့ဘာမဟုတ်ပဲနဲ့ဘယ်နှစ်ကြောင့်ပြောနေတာလို့ဆိုတော့မြတ်စွာဘုရားရဲ့ပြောကြားချက်ကိုမြတ်စွာဘုရားရဲ့ပြောကြားချက်အတိုင်းဒါလည်းပြောရနေပြီးတော့ကိုးကြရပါဘူးဗျာမြတ်စွာဘုရားရဲ့ပြောကြားချက်ကိုမြတ်စွာဘုရားရဲ့ပြောကြားချက်အတိုင်းကိုးကွယ်ရအောင်။ဩ
แต่ตอนนี้สุดละก็คุกี้มาแล้วอันเดชินี่ก็พูดออกไปแต่ตอนนี้เนี่ยพิจารณาเจตีก็เว้ยแต่ตอนนี้อันเดชินี่ก็เจ้าเวียนะคือว่าแต่ตอนนี้เนี่ยพิจารณาเจตีลิทาร์นะแต่ตอนนี้เนี่ยพิจารณาเจตีลิทาร์นะคือลูกพี่คนที่ว่าแต่ตอนนี้เนี่ยพิจารณาเจตีลิทาร์นะตรงนี้แต่ตอนนี้อาซาดูพิจารณาแต่ว่าเสกับโมเดนาสุดต้องทำอะไรပြောလိုက်တာပါလို့တော့အဲဒွေမေဘိခွေအာတာအစိုးစရာအစိုးနှစ်ခုရှိတယ်ရန်တို့ရေးတယ်ဘယ်လိုပြောတာလဲပြန်တော့အဲအာပပိစီဒေနာနာသေးတော့ပါဘုရားကျင့်တဲ့ပုဂ္ဂိုလ်ကအဲ့ဒါကိုမပြီးဝဲရဘူးကွာမဟုတ်တော့ဆရာဒီလိုပြောတယ်အဲ့တော့အစိုးနှစ်ရက်ကိုအစိုးနှစ်ရက်ကိုအာမြတ်စွာဘုရားတရားကျင့်တဲ့ပုဂ္ဂိုလ်ဟာမပြီးဝဲရဘူးပေါ့တရားကိုရှာဖွေတဲ့ပုဂ္ဂိုလ်ဟာမပြီးဝဲရဘူးအဲအစွတ်နည်းရကဘယ်လိုဟာတော့မေးတယ်ဆိုတော့ကာမတုခဏလိကနိယောဂဆိုတာတကယ်သဘာပြောတယ်နောက်အတ္တကိလေသာနိယောဂလို့ပြောတယ်အဲတော့သုံးပြောတယ်ဟာအဲ့တော့ဟောတို့တွေအဲမမြင်ရတဲ့ဟာကအမိတို့အမြင်နဲ့ကနေဖယ်ရှားမယ်ဟာကာမတုခာလိကနိယောဂလို့ပြောကာမအမြင်ဖယ်ရှားမှာဟာကဲနောက်တစ်ခါဒုတိယတစ်ချက်အနေနဲ့အတ္တကိလေသာနိယောဂလို့ပြောတာတော့နည်းနည်းတော့ क्वे လို့ပြောတယ်ကဲအတ္တကိလေသာဆိုတာအတ္တဆိုတာဘာလို့မှမသိတာဘူးဗျာအတ္တဆိုတာဘာလို့မှမသိဘူးလို့ဆိုတာအတ္တဆိုတာကိုယ့်ကိုယ်ကိုပြောတော့ပါပဲဗျာအဲကိလေသာလို့ဆိုတာကိုယ့်ကိုယ်ကိုဘယ်လိုမှတိုးတက်မှုမဖြစ်စေတော့ပန်းနွမ်းပြီးတော့ပဲနေသေးတယ်ဘယ်လိုမှတိုးတက်အောင်ကိုယ်ဒီမလုပ်နိုင်ရဘူးအဲ့ဒါကိုကိလေသာလို့ပြောရတာเนาะအဲ့ဒါပါလေလို့ဆိုဘယ်လိုနေရင်ပန်းနွမ်းနေသေးတာလို့ဆိုတယ်ကိုယ်အသိဆိုတာဟာကိုယ်အသိဆိုတာတစ်ဖြစ်တစ်ဖြစ်အာယုန်နေနဲ့တွေ့ပြီးမှာအာအသိရလဲဖြစ်အရင်ပြီးခဲ့ပြီးသားဖြစ်တဲ့အသည့်နဲ့နောက်ထပ်အာယုံအသည့်နဲ့ပေါက်ဆက်လိုက်တဲ့အခါမှာအဲနောက်ထပ်လူစရာအသည့်တစ်ခုဖြစ်လာ။ဟောအဲ့လိုဆိုတော့အဲ့တော့အရင်အသည့်နဲ့လည်းပဲနောက်ထပ်တည်တဲ့အသည့်ကမတူတော့ဘူး။အဲလိုဖြစ်လာတဲ့အခါကျတော့မတိုးတက်တာပေါ့အတ္တကိုယ့်ရဲ့ပုဂ္ဂိုလ်ကိုတိုးတက်စေတာပေါ့နော်။ကဲခုနလိုယုဒ္ဓနန္ဒတွေပဲကြည်သွားပြီ။ဒီယုဒ္ဓနန္ဒတွေဟာတော့ဖြစ်တကယ်သူတို့ဟာအာဖြစ်တည်နေတာလို့တော့မဟုတ်ဘူးသူတို့ရဲ့အကြောင်းအနေနဲ့ခွဲခြားကြည့်လိုက်လို့ဖြစ်တယ်သူတို့ကိုယ်တိုင်ဖြစ်တာလို့မရှိဘဲနဲ့သူလည်းပဲပြောစုံတော့မျက်နဲ့လို့ပဲဖြစ်အောင်ပေါ်နေတာပဲပေါ့ဘာလို့လဲဆိုတော့အသွေးပြောင်းနေတာပေါ့ဗျာအဲအဲ့ဒီအနေအထားကိုသိပြီးသားလားဘယ်လိုမှဒီအတိအမပေါ်တော့ဘူးသိစရာအာရုံကမရှိတော့အာယုံရှိတော့ဆိုတော့ငကိုတိနေတဲ့အသည့်ကိုနောက်အာယုံအတိရနေပြီးတော့ပေါက်ဆက်လိုက်တဲ့အခါကျပေါက်ဆက်လိုက်တဲ့အခါအသည့်တစ်ခုဖြစ်ပြီးတော့ဟောအသည့်တစ်ခုဖြစ်ပြီးတော့အလုံးအသည့်တစ်ခုလောက်ပါဘူးအဲ့ဒီလိုလောက်မှဒီကတိုးတက်တာအဲ့ဒီလိုတိုးတက်တဲ့အခါကျမှာဒါအတ္တတမာပဏိတိဒီလိုပြောရမှာပေါ့နော်အတ္တကိလေသာမဟုတ်တော့ဘူးနော်အဲ့ဒီလိုအဲ့ဒီအတ္တကိလေသာကိုကြားနေပြီးတော့တရားလိုချင်တဲ့ပုဂ္ဂိုလ်ကတရားရှာဖွေတဲ့ပုဂ္ဂိုလ်ကတရားကြည်တန်တဲ့ပုဂ္ဂိုလ်ကသင်ရှာရမှာလို့ပြောခဲ့တာဟုတ်ရနော်ဒါကျုပ်တို့မြတ်စွာဘုရားပဲဗျနော်ဒီတော့မြတ်စွာဘုရားဆိုတာတကယ်ယုတ်တူတော်ကြီးတွေတော့တေဒီတော်ကြီးတွေတို့ဆိုတာတွေကိုဘုရားလို့လို့လို့မဖြစ်ဘူးဗျနော်ယုတ်တူတော်ဆိုတာကနာမည်ကလည်းယုတ်တူတော်ဆိုပါပဲနော်ဘုရားရဲ့ရုပ်တော်မဟုတ်ဘူးเนาะအဲဘုရားရဲ့ရုပ်ကြီးရဲ့အတုပေါ့ညာเนาะအဲ့ဒါကိုယုတ်တူတော်လို့ခေါ်တာပေါ့เนาะယုတ်တူတော်ဟဲ့ယုတ်ကိုတခါဓမ္မဆက်ကံပြောရင်တော့ယုတ်ကတော့ပါဠိစကားကိုပြယူပါကိုเนาะယူပါဆိုတဲ့စကားကိုဗမာမပြမင်းနဲ့ထားဆိုယုတ်လို့ပဲကြားလိုက်တာပေါ့เนาะယူပါကိုယုတ်လို့ပြောလိုက်တယ်အဲ့ဒါကိုဓမ္မဆက်ကံပြရင်ကတော့အချင်းလူပြောမှာပေါ့နော်အဲ့တော့မြတ်စွာဘုရားရဲ့အခြင်းနဲ့အဲ့ဒီအယုတ်ကအယုတ်ရဲ့အခြင်းကတူလို့လားဗျာနော်အဲ့တကယ်တော့မြတ်စွာဘုရားရဲ့အခြင်းရဲ့အတု
ลุกท่าเนี่ยยกเบบอ่ะเนาะไอ้เราดีเอสเนี่ยอาชีพเด็ดเด็ดตัวเลยเส้นดูดอเนี่ยมันฟูละกันเนาะยกดูดอเนี่ยเส้นดูดอเนี่ยจะประมาณลูกที่นี่ตาตาเนี่ยประมาณมันดีเดียวจะตาจะตาจะท่าเจ็บอ่ะเนาะเส้นดูดอเนี่ยยกดูดอเนี่ยสายเอาเนาะเพราะฉะนั้นเราพยายามเอาความอย่างเนาะตู้ดีกว่าหรือไม่ยอมอ่ะเนาะไอ้ที่สุดเราจะดูว่าเลยพยายามใส่ที่กูเกิดมาจากเอเวอร์เนาะแล้วมันจะเราพยายามคิดหากันยาล้วนตัวอะไรก็จะเนาะแต่แกเราเบียยาพี่พี่ยาเองก็ทำหกอย่างเนาะแกจะดูซาสยาซาสารีฮันดูดูได้สิครับเอกสารนี่มาดูจะดูซาสยาซาสามามุกเอาโยกับยาเปลี่ยนสีที่ว่าดีสิเลยแต่แกโยกับยาพี่บีเลยคือเจียนตู้มซ้ายเองไอ้ยกับยาดูไม่เคยบีทับยีก็มาเลยเนาะไอ้ยกับยาดูเอามาทับยีเสียว่าบ่เนาะไอ้เสียว่าเราเจียนดูตู้เด็กสี่เนี่ยอยากไปลูกยกมาบ่เนาะแล้วไอ้เสียว่าหรือว่าเด็กประมาณนั้นเด็กผู้บีเราไม่มีอะไรเนาะผู้บีมีไว้ลูกเชื่อเลยดูตัวเล็กตาดาวเป็นผ้าแกคิดว่าเนาะลูโดดๆอย่าทํามาแกโบโบยิบอยู่เวลาเนาะลูเก็บที่เสียดาเว้ยเนาะอกูเลยเว้ยเอซอพยาสุราတော့ตึกอมจาโก4 5เสียอมจาโกเนี่ยนูเสียปุ๊บได้ขึ้นมาเลยเนาะดังใบแม้เลยเว้ยไอ้4 5ไตได้ประมาณเนี่ยนูได้ประมาณแท้กูวีกันล่ะไอ้4 5เนี่ยนูทวบีเลยสวยอ๋อโอเคเนาะแกถ้าเลยเว้ยดูอาจารย์กี่เรื่องมาถามพี่สี่ดาวเองหรือพี่พี่ว่าเลยไหมเนาะเอออาจารย์บอกรู้สึกเคนี่ก็รู้เนี่ยสาวพี่อาก็ดูมีชีวิตน่ามาดูปูซาบ่เนาะดูปูซาไปดูท้าบีกูเวียไปรู้สึกเนาะดูมามาทานเนี่ยรู้สึกหามดูเวียบ่เนาะก็ไอ้ลูกเราดูมามาทานเนี่ยลูกเรามาเจอดูเจออะไรก็เจออะไรสิเนาะท้าเจอเกเรสักอะไรมันต้องยอมใจเจ็บสิอะไรบ่เอ้อะไรฮะเมนูเนี่ยถ้าเสียพยาไม่หมดลูกพยาสราวเสียลูกย่อละอุยานเนาะบาลีลูกอ่ะตัดขาดเนาะประมาณลูกสี่เนาะพยาบ่พยาเนี่ยตัดขาดเนี่ยดูดูไว้กันเนาะแล้วตัดขาดสราแต่แกประมาณลูกอ่ะเนาะพยาลูกอย่ามุดเอาไม่หูเนาะเสียลูกพยามาเลยเนาะเพราะว่าลูกเรนเนาะลูกเรียนเขาสอนนี่แค่เลยถูกลูกเรียนเสียไม่หูละลูกเรียนเสียไปเด็ดเลยไอ้พวกเสียลูกย่อเลยอะกูเลยไม่รู้จะพยายามลูกตาอาลูกเรียนที่อันที่ไม่ใช่ในเด็กที่โอ้ตอนนี้เราเขาสอนวิโรพอไล่เด็กที่โอ้ยเนาะไอ้เราลูกตาอาลูกเรียนอันที่โอ้ไม่ใช่เลยอันที่ชาวบ้านรู้สิเนาะမေဒီမပฏิဝဒာတိပေါ့ဗျာနော်မေဒီမပฏิဝဒာတိတိဆိုတာကကာမဒုက္ခလိကညောကလို့ဆိုရဲအစွန်လဲလွတ်တယ်အတ္တကိလေသာညောကလို့ဆိုရဲအစွန်လဲလွတ်တယ်ဒီအစွန်နှစ်ခုကလည်းပဲလူသားမရှောင်နိုင်ဘူးဗျာလူကကာမဒုက္ခလိကညောကလို့ဆိုတဲ့အတိုင်းကာမနေပေတဲ့နှိမ့်ယုတ်တဲ့သူကလည်းနှိမ့်ယုတ်ပြီးတော့ပဲကျင်းလဲလောကနေကြတာပဲဗျာနော်เออไอ้ลูกโมโลไอ้ญาญีก็เพียงยิ้มเว่เลยกว่าสุภีกาลอัตตกิเลสวถาหลุดได้ถูกจ้ะเนาะแล้วอัตตกิเลสวถาเนี่ยมาไว้นิ้มยกนี่ล่ะเว้ยจ้ะเนาะไอ้นี่เนกวนก็หนีไปแล้วดูว่าทัดโอ้บ่ทัดน่ะจ้ะเนาะไอ้บ่ทัดไหนในขณะจ้ะรู้โลกญาญีอ่องจ่าได้ล่ะบ่เนี่ยเลี้ยงลูกโหไม่อยากขึ้นเลยเออหูแม่สอนพญาหนีไปแล้วอัสสงมีสิมาปฏิวดาสราวตัวพอทุบไปกันล่ะเปล่าตัวล่ะบ่เนาะไอ้ลูกตัวเมษสาพยาก็တော့တကယ်လူလောကရဲ့ဖျားပဲပေါ့เนาะဒါကြောင့်မလို့เมษสาพยาကိုတတ်သာလို့ခေါ်လာရเนาะအဲ့ဒါကိုဖျားလို့ပြောတော့ပါတယ်အဲ့ဒါကိုဗမာပြည်ရောက်လာတဲ့အခါကျတော့ဒီတတ်ထရာဆိုတဲ့အရာကိုပဲဗမာတတ်ထရာလို့မပြောဘူးညာเนาะဟုတ်ဘယ်လိုပြောလို့ဆိုရင်တော့ရှင်မင်းနေကိုခေါ်ဒီကားပေါ့ညာရှင်မင်းနေကိုခေါ်ဒီကားဖျားနဲ့တခါလဲခေါ်ကြတာအားပြဲတော့ကြောက်เนาะဘာလို့ရှင်မင်းကိုလည်းပဲတကယ်တော့ဘုရားလို့ခေါ်တော့ပါပဲ။ဘာဖြစ်လို့လဲဆိုရင်တော့ဘုရားတို့ဇပွဲတွေဘာတွေကြည်ဘူးကြမှာပါပဲ။ဇပွဲတွေထဲမှာသူတို့ရဲ့ရှင်မင်းကြီးကနေပြီးတော့
သူရဲ့ဝင်းကြီးများဆိုပြီးတော့ခေါ်လိုက်တယ်ဆိုတာဗျာအဲသူရဲ့ညီအကမှသူ့ကိုကြီးနေတဲ့စကားပြောလို့ဖြစ်တာဝင်းကြီးများဆိုဘုရားတဲ့ကြီးကြတာဟုတ်လားဗျာတော့ဘုရားဆိုတာဘာလို့လို့မေးလဲအာလပနာအာလုစကားပဲဗျာနော်အာလုဆိုတာအခေါ်စကားပဲလို့ဒီလိုဆိုတာပေါ့နော်ဥပါရခုမဲအာဘိမတယောက်ကိုခေါ်လိုက်အာတော်လို့ကျင်းတော့ထွက်လိုက်ကြတာပေါ့လားနောက်ကျန်တရားခေါ်လိုက်လို့ရှင်လဲခမရတို့ညာတို့ထွက်ကြတာပေါ့လားတကယ်တော့ဒါတွေဟာတကယ်သူ့ရဲ့ဂုံဘုတ်ကြီးပြန်တော့အဲဂုံဘုတ်စကားတွေကိုဒါလည်းအာလုတ်ဖြစ်နေခေါ်ခေါ်ပြီးထူးကြတာတော့အဲ့တော့ကျုပ်တို့ဘုန်းကြီးတွေကခေါ်ရင်လည်းဖះနဲ့ထူးကြတာပေါ့လေညာအဲ့ဒါလည်းဘာလဲလို့မေးလို့ရှိရဲ့အာလုတ်ပဲပြန်တော့တကယ်တော့ဒါရှင်မင်းရဲ့ကိန်းကိုချိုးပြီးတော့ပေါ့ဗျာနော်အဲရှင်မင်းခေါ်ရင်ရှင်မင်းကိုဖះလို့ထူးကြတယ်လို့ဘုန်းကြီးကခေါ်ရင်လည်းပဲဘုန်းကြီးတွေကိုဖះလို့ထူးကြတယ်ပေါ့နော်အဲဒါပါလဲလို့မေးရဲ့ဘယ်လိုထူးရမယ်လို့မသိလို့ပေါ့လို့ဒါသူတို့အမျက်ဆုံးဒီဟောရာကိုအားလုံးဟောရာကိုခေါ်ပြီးထူးကြတာပဲဗျာနော်အဲဒါကြောင့်ပေါ့လို့ဒါဘဘာပြည့်ပြည့်တကားပါလို့ဘုရားဆိုတဲ့စကားပေါ့နော်အဲဘဘာပြည့်ဘုရားဆိုတာဘဘာပြည့်ပြည့်တကားပါတကယ်တည်းကတော့သတ္ထရပါပဲဟုတ်နော်သတ္ထရဆိုတာသတ္ထကိုပြောတာပါပဲသတ္ထဆိုတာဆရာပါပဲဗျာနော်အဲဒီနေရာမှာတော့တခြားဒီပညာသင်ကြားပေးနေတဲ့ဆရာတွေလည်းရှိတာဆိုတဲ့ခါကျတော့အဲ့ဆရာတွေနဲ့တော့သူတို့လည်းအရောမဆန်ကျင်လို့ပဲဖြစ်မှာပေါ့ဗျာနော်ဘုရားလို့လုပ်ကြတာပေါ့ဗျာနော်အဲ့တော့အဲ့ဒီတတ္ထဆိုတဲ့အရာလဲတတ္ထလို့တကယ်လို့သာကျွတ်တော့ဘုရားကိုတတ္ထဆိုတာပြည်ဆရာသိတယ်ဒါတို့ရဲ့ဆရာကျုပ်ပဲဆရာပဲလို့အဲ့လိုသိတာဆိုတော့လည်းပဲဆရာပမာဏနဲ့အသုံးချရတာတော့သိမှာပေါ့နော်အခုတော့ဆရာပမာဏနဲ့အသုံးချရတာကိုအဲမသိဘူးဗျာတော့ဆရာရဲ့လို့မှမဟုတ်ပဲတဲ့ဘုရားလို့ပြောကြတာဘုရားဆိုတာဘယ်လိုဘာကြီးလို့ကိုယ်လည်းမသိဘူးပေါ့ဗျာနော်အဲ့လိုအဖြစ်ရှိတဲ့အရာကြီးလို့လည်းမသိတာဆိုရင်ဆက်ကြတော့ဟောသူတို့ကတည်းကလည်းတွဲတဲ့တွဲပေါ့ဗျာအဲ့လောက်ကြတော့တာဗျာဘုရားရဲ့ဂုံဘုတ်လို့ဆိုတဲ့ဂုံတော်ကိုးပါးကိုပဲအမလီတသိယကိုပဋိစိတ်တယ်လို့ဆယ်သိယကိုပဋိစိတ်တယ်လို့ဆိုရင်လောက်ကြတာမဟုတ်လားဗျာဘာလို့မှလဲဒါကြီးဘောတော့အဲ့အဲ့လိုဆယ်သိကြီးတသိကြီးကြတော့လည်းဘာလို့မှတော့ဘောတော့တကယ်တော့တခါအောက်မေ့လိုက်လို့တဲ့ကိုအောက်မေ့နိုင်သွားတယ်လို့ဆိုလို့ရှိရပြီးတာပါပဲဗျာနော်အဲတခါမဟုတ်လို့ခေကအောက်မေ့ပါတိတယ်ဆိုခေကပေါ့ကိုကတသိန်းနေလို့ခေသိန်းနေလို့ကတော့လည်းဘလို့ဟုတ်ပါမလားပေါ့ဗျာနော်အဲ့တော့ဘာဖြစ်လို့ပမာဏထက်ပိုသွားပြီလို့ပြောကြတယ်နော်အဲပမာဏထက်ပိုသွားတော့ကျတော့ပမာဏထက်ပိုတဲ့အခါကျတော့အဲ့လိုခရားကိုအောက်မေ့ရုံနဲ့ပဲမကျေနပ်တော့ပဲနဲ့ဒါကြရုပ်ပုံကြီးဆွဲပြီးတော့ပဲဥွယ်ထားအဲသို့မဟုတ်ရုပ်ထုတွေထုပြီးတော့ပဲဥွယ်ထားသို့မဟုတ်စီဒီတွေဟိုတခါတဲ့အမြေတိုက်စီဒီတွေတဲပြီးတခါလာပဲဥွယ်ထားဆိုတော့အကုန်မူလပေါက်ဖြစ်ကုန်တာပေါ့ဗျာနော်အဲ့ဒါဘာဖြစ်သွားလို့ဆိုတော့အဲ့ဒီဘုရားကိုပဲသူကဆွဲသွားကြတာပါဗျာနော်အဲ့ဒီဘုရားကိုပဲဆွဲသွားတဲ့အခါကျတော့ဘုရားရဲ့လမ်းစဉ်တော်ဖြစ်တယ်တကယ်သာဣတုသဝါဒကဘဲကြံငယ်မှကိုမတိတော့ဘူးပြောကြတယ်နော်အဲသာယတုကဝါရဘဲကြံငယ်မှမတိလို့ပျောက်သွားပြီလို့ဆိုရင်တော့ဤသူတွေဘုရားရဲ့ချက်မှတ်ပေးတဲ့အရိယတစ္ဆာဖြစ်တဲ့အဲငြိမ်းချမ်းတယ်လို့ဆိုတဲ့နိဗ္ဗာန်ပေါ့ဗျာနိဗ္ဗာန်ဆိုတာဘယ်ရှားမှမတိတော့ဖြစ်သွားပြီကြာနော်အဲနိဗ္ဗာန်ဆိုတာဘယ်ရှားမှမတိတဲ့ဖြစ်သွားပြီဆိုတဲ့ခါကျတော့ဘုရားကိုဝေရတာလည်းပဲဘယ်မှလည်းပဲဒါအเจ้าရတော့ဖြစ်မတွေ့တော့ဘူးလို့ပြောကြတယ်နော်အစ်မပြီးတော့အဲ့လိုမတွေ့တော့တခါဘာလို့တော့ဆိုတော့ဒါကတော့နောက်ဘွားပဲအဲနောက်ဘွားကြမှာရောက်ပါနိဗ္ဗာန်ပေါ့ဗျာနော်အဲ့လိုနဲ့ဘဝရွှေ့ရတော့လားဗျာနော်ဆိုလိုတာကတော့ဖြင့်ကလီကမာတွေကတော့တော်တော်များတယ်လို့ပြောကြတယ်ပေါ့ဗျာနော်ဘာဖြစ်လို့များတာလို့ဆိုတော့တခုလေးလွဲသွားရနေပြီးတော့များတာလေဗျာတခုလေးကဘာတခုလွဲတာလဲလို့ဆိုတော့ဆရာကိုဝယ်မှုလွဲသွားတာပဲပေါ့နော်ဘုရားကိုယ်ကဘုရားဘုရားကနှုတ်နဲ့တွတ်တွတ်ရုပ်ပြီးပြောခဲ့တဲ့ကိုယ်ကဆရာကိုပြောခဲ့တာနဲ့အဲ့ဒါတော့ဖြောက်ဖြက်ပြီးကြလား။ဟောသူ့ရဲ့ကိုယ်ွယ်သွားကြပြီ။နော်ပုဂ္ဂလ
ကိုယ်ဝယ်သွားပြီလို့ဆိုတဲ့ခါကျတော့ဝယ်သွားပြီမှတော့အဲတရားရှင်သိဖြစ်သွားတယ်လို့ပြောကြပါဆိုပြတော့အာငါတို့ဘုရားဟာငါတို့ယဟန်လုပ်ပေးခဲ့အာငါတို့ဟောဒီအရာတွေကိုတို့ဟောကြားထားခဲ့တာနဲ့အဲ့ဒါတွေကိုစွဲပြီးတော့တို့နေကြတာပေါ့နော်နေကြရဲ့နေပြီးတော့အဲ့ဒါတွေကိုပဲတအားချင်းရင်းကနေပြီးတော့နောက်ဆုံးပြီးတော့လောသွားရောလောသွားတော့ဘယ်ရောက်သွားတာလဲနော်အတ္တကိလေသာပဲကိုရောက်သွားရောအတ္တကိလေသာပဲဘယ်လိုရောက်စေတာတော့အတ္တကိလေသာကကိုယ့်ကိုယ်ကိုပြန်မအောင်ကဘယ်လိုလောက်တာတော့လို့မေးလို့ရှိရဲ့အဲကိုယ့်ကိုယ်ကိုဖြတ်တော့ပြပြီးတော့ကိုကိုသူရကိုတကယ်ရှိတာမဟုတ်ဘူးလို့ဆိုတဲ့အနေထားရောက်အောင်ကြည့်အတိဖြစ်ခွေရဆိုတော့ဖြတ်တော့ဩဖြတ်ပလိုက်လို့ကိုကိုသူရတကယ်ရှိတာကိုမဟုတ်ဘူးတကယ်တော့အရာဝတ္ထုတွေရဲ့ပေါင်းစည်းနေလို့ဖြစ်တာဆိုတာမျိုးလိုပဲဓာတ်သဘာဝတွေရဲ့ပေါင်းစည်းမှုကြောင့်ဓာတ်သဘာဝတစ်ခုဆိုတာဖြစ်လာတာအဲ့ဒီဓာတ်သဘာဝတွေကယေရှုမပြီးပဲနဲ့ဒီဓာတ်သဘာဝဆိုတာဘယ်ဖြစ်ပါတော့နဲ့ဩဓာတ်သဘာဝတွေကိုပဲပရမတ်လို့ဆိုတဲ့အယုတ်တတ်တို့နာတတ်တို့ဆိုဒီတသဘာဝတွေကိုပဲလောဘကိရှင်းတဲ့အနေအထားရောက်တဲ့အချက်ကြီးသူအကြည့်အကျင့်အကျင့်ကျင့်ပြီးကြည့်လို့ရပါဗျာအဲလိုကြည့်တဲ့အခါကျတော့သစ္စာဘုရားကတော့တည်တည်ချာချာပြောခဲ့တယ်အဲငါမရှိတဲ့နောက်မှာငါညွန်ပြခဲ့ချက်တွေကမင်းတို့ရဲ့ဆရာပဲလို့ဟောဘုရားပြောတကယ်တော့သစ္စာဘုရားသူညွန်ပြခဲ့တယ်လေပထမဆုံးဟောကြားခဲ့တယ်ညွန်ပြချက်ရှိပါတော့ဓမ္မဆက်ကဘောဓနာဆုံးပထမဆုံးဟောကြားခဲ့ရဲ့ဆိုတယ်ပဲသူတို့ပြီးတကပါကြတော့ဓမ္မဆက်ကဘောဓနာတုံးကပထမဆုံးဟောကြားချက်လို့လည်းပဲမသိချဘူးညတကယ်တည်းဆိုတော့အလွန်ရှည်တန်းတင်ဖို့ကောင်းတယ်ဟောကြားချက်လို့ပြောကြပါဆိုကြနော်အလွန်ရှည်တန်းတင်ဖို့ကောင်းတယ်လို့ဆိုတာကတော့အစဆုံးဟောတဲ့ဆိုတာလေးနဲ့ဆုံးဟောတာပဲဗျနော်ဥပမာတစ်ခုမယ်လူတယောက်ဟာကြင်ကြံလို့ကြင်ကြံလို့အောင်မြင်သွားပြီအကြင်ကြံကြင်ကြံလို့အောင်မြင်သွားပြီဆိုရင်အဲ့ဒီအောင်မြင်တာကိုမှပြီးပြီးတော့သွားနေပြီးတော့ပြောကျင်လာသူများတတွေ့ဆိုဖြောင်းဝေကျင်လာပြောကျင်ဖြောင်းဝေကျင်လာပြီဆိုတော့သူ့အနေနဲ့ပြောတာဖြောင်းဝေတာကတော့ဖြစ်အလေးနဲ့ဆုံးဖြစ်မှာပေါ့နော်ဘာလို့လဲဆိုတော့သူ့ရင်ထဲရှိတာတွေအကုန်လုံးကိုကျုံပြီးပြောမှာပဲပေါ့နော်ဟောအဲ့လိုဆိုတော့အခုလေဓမ္မဆက်ကဘောဓရတုဆိုတာသူတရားရှာဖွေသိရှိပြီးလာပြီးနောက်ပိုင်းမှာအစအဆုံးပြောတာဆိုတဲ့ကြာအပြည့်စုံဆုံးလို့ပြောရမှာပေါ့ဗျာအဲ့တော့အဲ့ဒီဟောကြားချက်ကဒါပြည့်စုံဘုရားရဲ့ပထမဆုံးဟောကြားချက်ဟာအလွန်အရေးအပါဆုံးဟောကြားချက်ဖြစ်နေအမြင့်တင်ထားဖို့ကောင်းတာပေါ့နော်ဒါပေမဲ့လို့လည်းပဲအခုပိဋကတ်ထဲမှာကြည့်လိုက်တဲ့အခါကျတော့ဒီမြတ်စွာဘုရားရဲ့ဒီပထမဆုံးဟောကြားချက်ဖြစ်တဲ့အရေးနဲ့ဆိုဟောကြားချက်ကဟောပထမဆုံးဒီနိဂေထဲမှာမပါဘူးဗျာဟုတ်ကဲ့နော်ဒီကနိဂေဆိုနိဂေ၅ရက်ရှိတယ်ဆိုတော့ပြောတယ်ပထမဆုံးနိဂေထဲမှာမပါဘူးဗျာဒုတိယနိဂေထဲမှာလည်းပဲမိဒီမနိဂေဆိုတော့အဘူလဘာနာတာမိဒီမဘာနာတာဥပရိဘာနာတာဆိုပြောပါဗျာဒီနိဂေထဲလည်းမပါဘူးဗျာနိဂေပိဋကတ်ဒီမိဒီမနိဂေပိဋကထဲလည်းမပါဘူးဒီကနိဂေပိဋကထဲလည်းမပါဘူးပေါ့ဗျာနော်အဲနောက်တစ်ခါတတ္တယနိဂေဖြစ်တယ်အလေနိဂေပေါ့နော်တတ္တယနိဂေဖြစ်တယ်သံယုတ္တနိဂေရဲ့ကြပါဟောဓမ္မဆက်ကဘောဓနာဆိုတာဒါလည်းအစဆုံးပါတာမဟုတ်ဘူးနော်ဟောအဲ့လိုပါအဲ့လိုဆိုတော့လည်းပဲဒါလည်းပဲသုတ်ကြုံတုတ်ကြာညက်နေတယ်သုတ်တုတ်ပဲလို့ဆိုရင်ပြောရတော့မလို့ပဲဖြစ်သွားတာပေါ့နော်ပါဗျာတကယ်တော့သုံးကြုံတုံကြညံ့နေတယ်တုတ်တုတ်ပဲဆိုတော့ဒါလဲထားလိုက်ပေါ့အဲဒီပါတဲ့ဟာတွေပြောပေါ့ဗျာနော်တကယ်တော့သာယုဒ္ဓနိဂေရုမိတိမနိဂေရုအင်္ဂုတ္တရနိဂေရုဆိုတဲ့ပိဋကတ်တွေဆိုလို့ရှိရဲ့ကျားဣတိလို့များတောင်အပြောခံရတဲ့ကျန်နေဗျာဟုတ်လားကျားဣတိလို့ဆိုတာဘာလို့ကျားဣလို့ပြောရတာလို့ဆိုတော့အဲကျန်းစာတွေကတော့ရှိတော့နေတယ်ဘယ်မှာရှိနေတာလို့ဆိုတော့စာတိုင်းတိတ္တာထဲမှာရှိနေတာပေါ့ဗျာဒီကတော့ပေတုံကြီးတွေကိုထားတဲ့တစ်တာကြီးတွေထားထားတာဟုတ်ပေချထားတဲ့တစ်တာကြီးတွေထားထားဆိုတော့အဲ့ပေချထားတဲ့တစ်တာကြီးတွေလည်းပါပဲဒီကျက်နေရာအိတ်နေရာပေါ့နော်အဲ့နောက်ပိုင်းစာအုပ်တွေဖြစ်လာတဲ့အခါကျတော့လည်းပြူတွေလည်းပါထားထားတာပေါ့နော်ဘုန်းကြီးကျောင်းကစာအုပ်ပြူတွေအဲမဲနဲ့နေအောင်ရှိပါလေဗျာနော်
မသိရင်ဘုံနေနဲ့ဆိုတော့မဲတဲ့နေတာပေါ့နော်မဲတဲ့နေအောင်ရှိမယ်အဲ့ဒီစာအုပ်တွေလည်းပဲတဲထုတ်ပြီးဒီကလာကြည့်တဲ့ခုကြီးကတော့ဆက်ရှားရှားလို့ပြောရမှာလို့ပဲကနော်အဲ့တော့ဘာဖြစ်လဲဆိုတော့ဒီကျမ်းเนี่ยကျမ်းအိတ်တွေလို့ဆိုရဲဟာဖြစ်တာဟုတ်ရနော်အဲကျမ်းအိတ်ဆိုတာဘောအောင်ဘယ်လောပါလို့ဆိုတာပြည်သူကျမ်းကလေးဖြစ်တယ်ဒီကနိကေရဲ့မထဘာသုံးကျမ်းလေးပေါ့ဗျာအဲ့ဒီကျမ်းကလေးတော့ဒီရိုးထဲမှာထည့်တာအဲ့ဒီကျမ်းလေးပါတော့တုတ်ကလေးကလည်းနည်းနည်းပဲပါတာဗျာနော်ဒီကျမ်းလုံးမှာမှတော်ကလေးလည်းနည်းနည်းပဲပါလားအဲ့ဒီနည်းနည်းပဲပါတာဆိုတော့အဲ့ဒါလေးကိုပဲဒါသင်ကြားလိုက်တာပဲဒါဒီလိုဖားမယ်ဒီလိုဖားမယ်ဒီလိုဖားမယ်ဆိုတော့ဗျာအဲ့လိုသင်ကြားလိုက်တာဆိုတော့သင်ရိုးထဲမှာတော့ဒါပဲပါတော့ခုနကဒါဒီဘယ်တပတ်ဆက်ကဘုဒ္ဓနာသုတ်တာဆိုတာဘယ်စီနေမှတောင်မသိဘူးဟုတ်နော်အဲ့လိုဖြစ်တကယ်ကတော့သုတ်တာအလေးနဲ့ဆုံးကျမ်းတာလို့ပြောတာပဲသစ္စာဗျာလေးနှစ်ဆိုဘာပြောဘင်းတို့တရားကျင့်ကျင်တဲ့ပုဂ္ဂိုလ်ဟာအစွန်းနှစ်ရတော့ရှောင်းပါဗျာလို့ပြောတာပေါ့လေဗျာအဲ့ဒီအစွန်းနှစ်ရတဲ့မှာအတ္တကိလေသာညောကလို့ဆိုတဲ့ဒုတိယအစွန်းဟာတကယ်တော့ပရမတ်တွေကိုပြောတာလို့ဆိုတာပေါ့ဗျာပရမတ်ရှုချက်တွေပြောတာဆိုတာနားလည်ဖို့ကောင်းတာဗျာအော်အဲ့ဒါကိုနားလည်လိုက်ပါအော်ပရမတ်ရှုချက်လည်းပဲတို့ဖယ်ရှားရမှာဟာသမုဒိရှုချက်လည်းပဲတို့ဖယ်ရှားရမှာဟာဟုတ်ဘူးနော်เออตบุติเนี่ยปรมัตถ์ใช่อ่ะใช่ဆိုလို့ပေါ့ဗျာเนาะติติကြတာตบุติติสาရဲ့ปรมัตถ์ติสาရဲ့เนี่ยဒါတော့ติကြတာဟုတ်ဗျာเนาะติสาဆိုတဲ့စကားအရှိဆိုတဲ့စကားเนี่ยသွားကြည့်ပါလေဗျာအဲ့တော့အရှိဆိုလို့ตบุติติสาရဲ့ปรมัตถ์ติสาရဲ့ရှိတာအဲ့တရားဟိုတရားနှစ်ခုကိုရှောင်ရှားရမှာလို့ဆိုတာဘာติสาများရှိမှာတော့ဒီပရตบุติติสาဘောကနေပြီးတော့ရှင်းထောက်လိုက်တဲ့အခါကျတော့အဲသမုဒိတိသာဖြစ်တဲ့အထွေထွေဖြစ်တည်နေတဲ့အရာတိုင်းဟာသမုဒိလို့ပြောရပါမယ်။အဲ့ဒါတွေပေါ်မှာဒါပြည့်အဲယူသားတာပဲဟာဝေယူသားတာပဲဟာလို့ဆိုတာကြောင့်ခွဲရတော့ဟုတ်လား။အဲယူသားတာပဲဟာလို့မယူသားတာပဲဟာလို့လူလားစရာပဲဟာလို့လူလားစရာမဟုတ်တာပဲဟာလို့အဲ့ဒီမခွဲခြားတတ်တော့တဲ့ခါကျဟောအရိယတိသာမပေါ်ဘူးဗျ။ဒီသမုဒိတိသာဘောကနေမှာအရိယတိသာပေါ်မှာပေါ့လား။အော်အဲ့လိုဆိုတဲ့အခါကျတော့သစ္စာဗျာအရိယတိသာကိုဒီမိတိမပฏิပဒါအမြင်နဲ့သူတိဆောက်သွားပြီအဲတိဆောက်သွားတဲ့အခါကျတော့သစ္စာဗျာသူ့နောက်ကိုလိုက်ပြီးသလားသူ့လိုပဲအာဒီပဋိစ္စသဘောပါဒဝါဒပေါ့ဗျာအကြောင်းကျိုးဝါဒဖြစ်ဖို့အတွက်ဖြစ်ရဲ့ပရမတ်ကိုလည်းရှောင်တော့လို့ဟောဆိုလို့ပြောတာပဲဗျာနော်သမုဒိကိုလည်းရှောင်တော့လို့ပြောတာနော်အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ပါလို့ออกมาတို့ဆိုတဲ့အခါကျတော့တရားမှုမတရားမှုเนี่ยပဲဒါတရားသစ္စာမတရားသစ္စာပေါ့ဗျာเนาะအဲ့ဒါကိုအရိယသစ္စာလို့ပြောလိုက်တာပါပဲဗျာเนาะတရားမှုမတရားမှုเนี่ยတရားမှုကဖြစ်ွားတယ်ငြိမ်းချမ်းမှုเนี่ยမတရားမှုကဖြစ်ွားတယ်ဟောမငြိမ်းချမ်းမှုပေါ့ဗျာဒီချက်လေးချက်ကိုတခါတဲ့အရိယသစ္စာဆိုတော့ပြောတော့ဗျာဟောကြားတော့တာဗျာเนาะအဲ့ဒီလိုဟောကြားတာဖြစ်တယ်ပဲတကယ်တော့သူတို့ဟာသောကျိုးဝါဒလို့ဆိုတယ်ပဋိစ္စသောဘာဒဝါဒလို့ဆိုတာမြတ်စွာဘုရားဟောတာကတော့အဝိဇ္ဇာပိတ္တယတိခရာတိခရာပိတ္တယဝိညာဏနဲ့တကယ်ကိုပဲဒါပရိနိဗ္ဗာန်အဖြစ်တည်းရဲ့အကြောင်းတွေကိုသူကဟောတာပေါ့နော်ပရမတ်တည်းရဲ့အကြောင်းတွေကိုဟောတာမဟုတ်ဘူးဗျာနော်အဲပရမတ်တည်းရဲ့အကြောင်းတွေကိုဟောတာမဟုတ်တော့ကဲသူကနေပြီးတော့နှစ်၂၀၀လောက်၂၀၀ကျော်လောက်ရှိတဲ့အခါကျတော့ပရမတ်တည်းရဲ့အကြောင်းကျိုးဝါဒကိုသူကလည်းပဲထွေညားတော့ဗျာဘုရားတည်းရဲ့ကြောင့်ကျိုးဝါဒကိုသင်တဲ့အခါကျဘယ်လိုထင်လို့ဒီလားဟေတုသမယုတ်တရားတရားတန်တသောသရတိသဥပါဒာဟေတုပိစေနာပိစယောအာရမဏပိစေနာပိစယောဒိဝိပိစေနာပိစယောတွေပေါ့ဗျာ24ပစ္စည်းတို့ရဲ့ပဓာနာကိုပဌာန်းလို့ပြောတယ်ဗျာနော်ပဓာနာကိုအဲပဓာနာတော့ဓာတ်ထိုင်တဲ့ဌာနာပေါ့အဲ့ဒါကိုထောက်မဲ့တဲ့ဌာနာပါခဲ့ဆက်စုပဲဗျာနော်အဲပဌာနာစကားတော့ပြန်တတ်နေပေါ့နော်ပဌာနာစကားလည်းပြန်တတ်အောင်ပဲပြန်လာနော်အဲ့တော့ပဌာန်းဆိုတာအဲကြမ်းဆိုတာပေါ့ခဲ့တာအဲ့ဒီပဌာညာဟောပဌာညာလို့လုပ်ပြီးကလာဘုရားဘာသာနဲ့ပြောလိုက်တဲ့အခါကျတော့ဟောပြီးရောလည်းပါတယ်ဘုရားဘာသာတွေကတော့ပရဝတ္ထဝါဒီဖြစ်လို့ညရောရောအဲဘုရားဘာသာတွေကပရဝတ္ထဝါဒီဖြစ်လို့ညတယ်ဘုရားဘာသာရဲ့သာဟိတုကဝါဒဟာ
သူတို့မထားရလဲတိုင်းဒီကဝါဒတော့ဟုတ်တယ်ဗျာတိုင်းဒီကဝါဒဟုတ်ပြီအဲအကြောင်းရှိရှိဖြစ်တဲ့စိရရဲ့ပြမအရာမဟုတ်တော့နော်အကြောင်းရှိရှိဖြစ်တဲ့စိရဲ့ပြမအရာဘာလို့ပေါ်ပြောရတာသူကတော့ဘလို့လားเสียစိရဖြစ်တာရဲ့တကယ်လူလားเสียစိရဖြစ်တာရဲ့အလူလားเสียဖြစ်တာတော့လူနေတာမဟုတ်ဘူးမလူလားပြဖြစ်ကြတာလူကြီးရဲ့ဒုက္ခပေါ့အဲလူကြီးရဲ့ဒုက္ခနဲ့လူကြီးရဲ့ဒုက္ခလွတ်မြောက်မှုတူတဲ့အရာရဲ့အကြောင်းကျိုးမဟုတ်ဘူးပေါ့ဗျာအခုကတော့ပရမတ်တည်းရဲ့အကြောင်းလူကြီးရဲ့ဒုက္ခဖြစ်တာလဲပရမတ်ပါတာပဲလူကြီးရဲ့ဒုက္ခလွတ်တာလဲပရမတ်ပါတာပဲဆိုတော့ဒါပရမတ်ကဗဒ္ဒသဘုဒ္ဓရာသိချရတယ်ပေါ့နော်အဲအဲ့လိုဆိုတာဒါပရမတ်ဆိုတာပေါ့ဘူးအဲဘာလို့ကြီးရဲ့ဒုက္ခဖြစ်တာလဲဟောမတရားလို့ဟာအဲ့ဒါလေဘာဖြစ်လို့ကျေဒုက္ခလွတ်တာလို့အဲ့ဒါတရားလို့ပေါ့လို့အဲ့ဒါကတော့ဒါပရမတ်လို့ပြောလို့လည်းမရတော့ဘူးသမုဒိလို့ပြောလို့လည်းမရတော့ဘူးအတရားဓာတ်နဲ့နေဒုက္ခဖြစ်တာနဲ့တရားဓာတ်နဲ့ကျေဒုက္ခလွတ်တာပေါ့ဒီချက်လေးချက်ကတော့ပရမတ်ထဝါဒလည်းမဟုတ်တော့ဘူးသမုဒိဝါဒလည်းမဟုတ်တော့ဘူးအဲ့ဒါတော့လုံးဝအရိယဝါဒပဲလို့ပြောရမှာပေါ့နော်အဲအဲ့လိုဖြစ်တဲ့အခါအဲ့ဒီအရိယဝါဒကိုမြတ်စွာဘုရားကြောက်ကြွဝါဒဖြစ်တယ်ပြောခဲ့တာအရိယအဖြစ်ကိုကြောက်ကြွနဲ့ပြောခဲ့အခုဘောဘက်နဲ့ပရမတ်ကိုကြောက်ကြွနဲ့သွားပြောတဲ့ခါကျဟောကြောက်ကြွကပြောကံပြီးပြရရွှဲသွားရောလို့ပြောကြတယ်နော်အဲ့ဒါကြောင့်မို့လို့ကျွတ်တွေကတော့ဒီဒီအရိယရဲ့ကြောက်ကြွပြောချက်ဖြစ်တယ်ဒီပရိသတ်ဒီဘက်ကိုသိသိခြားခြားထားလဲဖို့ရအတွက်လူကိုလူလာတဲ့အလွန်လူတဲ့ပြည်ကြီးပဲလို့ပြောပါတော့เนาะအဲ့ဒီလူကိုလူလာတဲ့အလွန်လူတဲ့ပြည်ကြီးဖြစ်တဲ့အတွက်ကြောတနည်းတုံးစီကရက်တီတော်တော်များများပါပဲဘယ်လိုပြောခဲ့သလဲလို့ဆိုတော့ကျုပ်တို့ဖြစ်သည်များတွေဟာဥပဒါတူဖြစ်တာလို့ရှိဘူးဗျဒါအတိနဲ့ကြီးတဲ့ဖြစ်တာဟောဘယ်လိုပြောရဲပေါ့เนาะကျုပ်တို့သိသည်များအတိတွေဟာလည်းဥပဒါတူသိတာလို့ကိုရှိဘူးဗျအဲအကြောင်းကြီးကြောင့်ဖြစ်တာကျေပဲဟောဘယ်လိုပြောရဲပေါ့ဗျာအလုတ်တွေကအကြောင်းပဲအလုတ်တွေကြောင့်ဖြစ်တာကြီးတယ်။ဟောအလုတ်တွေကြောင့်အတိတွေဖြစ်တယ်။အတိတွေကြောင့်အလုတ်တွေဖြစ်တယ်။မဟုတ်တဲ့အလုတ်လည်းပဲအတိအကျဖြစ်ဖြစ်အောင်အတိပါလို့ပဲ။ဟုတ်တဲ့အလုတ်လည်းပဲအဲအလုတ်ကအတိအပဲဖြစ်ဖြစ်အောင်ပဲဟုတ်တော့အတိမှန်လို့ဟုတ်တာပဲပေါ့နော်။အဲ့တော့ဒီဟုတ်တဲ့အတိတို့မဟုတ်တဲ့အတိတို့ဟောဆိုတော့မဟုတ်တဲ့မဟုတ်တဲ့အလုတ်ကနေပြီးတော့ဖြစ်ဖြစ်တဲ့အတိကဘာအတိကိုဆိုတော့မဟုတ်တဲ့အတိပဲဖြစ်ဖြစ်အောင်ပဲနော်။အဲဘောဟုတ်တယ်တိရောဘာလို့ဖြစ်ကြတာလဲဆိုတော့ဟုတ်တယ်အလုံးကနေပြီးတော့ဖြစ်နေတဲ့အတိဖြစ်နေတဲ့အတွက်ဘုရားဒီအဲ့ဒီအတိဟာဟုတ်တယ်အတိဖြစ်တာပဲလို့ပြောကြတယ်နော်အဲ့လိုဆိုတော့ဒါအဲ့ဒါကိုဒီလိုနေပြီးတော့နားကိုကိုယ်ဓမ္မသားရေကားတော့အနေအားဒီလဲအောင်ပေါ့အဲ့ဒီနားလဲအောင်တင်ကြချက်ကဘာဒီကြားချက်ဆိုပြီးဒီသာပတိတာတင်ကြချက်ပဲကြောင့်နော်ဘာလို့လဲဆိုတော့ကျုပ်တို့တွေကတိလဲနေတာကတော့ဒါအမြဲတမ်းလို့ပြောကြတယ်နော်ကိုပေါင်းကြီးမူကိုမျက်စိဖွင့်လိုက်တဲ့ဆီလဲမြင်နေတာပဲနားတွေစွပ်လိုက်တဲ့ဆီလဲကြားနေတာပဲနှောက်နေရှာတွေကိုတွေလည်းပဲဒီကတွေ့နေတာပဲဟုတ်လားအမြင်နေသိနေကြားနေတာညာဒါတွေကဘာတွေနဲ့မြင်တာကြားတာသိတာဟုတ်ဟုတ်တယ်ဟုတ်လားညာပြောလို့ကျတော့အဲအစိုးရောက်တဲ့ကာမအမြင်နဲ့များမြင်သိနေတာလားအဲ့လိုဘဝနဲ့အတ္တကိလမထာညောကလို့ဆိုတဲ့အစိုးရောက်တဲ့ပရမမြင်နဲ့မြင်သိနေတာလား။ဟောသူတို့ကအဲ့ဒီနှစ်ခုနေပြီးတော့သူကမလွတ်နိုင်အောင်ဖြစ်နေတာဖြစ်တယ်။အဲ့ဒါမဟုတ်ဘဲနဲ့အလေအလတ်အတိဆိုတော့ဟုတ်လား။အလေအလတ်အတိကဘာတိရမှာလဲ။ကဲသူ့ကိုမြင်လိုက်တယ်။လူတယောက်ကိုမြင်လိုက်တယ်။လူတယောက်မြင်လိုက်တယ်ဆိုရင်အဲ့ဒီလူတယောက်ကသူဘယ်လိုဟောလဲကာမဒုက္ခလိကအမြင်နဲ့မြင်ပါလားအတ္တကိလမထအမြင်နဲ့မြင်ပါလားမြင်နေစရာတိအောင်ပြောတော့ပါဗျာကာမဒုက္ခလိကနေယောဂနဲ့ဒီလူကိုသိတာကကာမနဲ့သိပါလားသို့မဟုတ်ယူပါယူပါလို့ဆိုရဲမေကတာနဲ့သိပါလားနှမျိုးသိတာအဲ့ဗျာနော်အဲ့ဒါနေပြီနှမျိုးသိတာမဟုတ်ဘဲနဲ့ပြောတော့ဗျာဘာသိအောင်လုပ်ဆိုလို့ဗျာဩဟုတ်နော်အဲ့တော့မိဒ္ဓမာပဋိပဒါနဲ့ပြီးအောင်လုပ်တယ်ကာနော်မိဒ္ဓမာပဋိပဒါနဲ့ပြီးအောင်လုပ်တယ်အာသူ့မြင်လိုက်တယ်ဆိုရင်အဲသူ့ကိုတွေ့ရတဲ့ဟာသူ့တို့ကလည်းမြင်တာကိုယ်မျက်စိရှိတယ်လို့မျိုးလို့မြင်တာဗျဟ
ู้เมียดีคิดโลမျိုးโลမျိုးเนี่ยคือกูอ่ะกามเมียดีคิดเลยตัวตู้ก็กามเนี่ยเนี่ยกามมาเบลอต้องจักแหละกามมาเบลออต้องไม่จักแม่กองแหละแกไอ้လိုမျိုးโลမြင်ပါဗျာเนาะแกတလူချင်းတော့ဒါกามเนี่ยမြင်တာပေါ့เนาะอัจจกิลมทาเนี่ยမြင်တယ်ဆိုတော့ဘာว่าต้องไม่จักหรอกไสยะอ๋อဒီလိုမျိုးโลမြင်ပါပေါ့ဗျာเนาะไอ้တော့ဒီလိုမြင်တစ်မျိုးอ่ะลูกผู้ใหญ่ดูดาพ่อเนาะคือคืออัจจกิลมทาเนี่ยแลไม่มีหูตามาทุกขังลิกะนิโยคะเนี่ยแลไม่มีหูเปี่ยวอ่ะเป็นเนล้อมาแล้วลูกตู้มีอะไรอะตู้มีอะไรอะฮะเบลูจอกดีโลอะเตမျိုးตู้ขึ้นเนี่ยแหละเบลูอะเตမျိုးเบลูขึ้นเนี่ยแหละเบลูจอกตู้ดีโลอะตาမျိုးขึ้นเนี่ยแหละเบลูจอกดีโลမျိုးโลอะญาမျိုးอะยาสาမျိုးอะตุจีမျိုးตู้เนี่ยขึ้นเนี่ยแหละพ่อตาโหจุดตัวหนีไปครับนี่ล่ะတော့ตะบาบาลงมาเลยลูกจุดตัวหลูจี้ได้คําทีเนี่ยบอกเลยกามะโลแล้วมีเนแม้กระดาโลแล้วมีเนสุดแล้วพอเนาะกามะโลแล้วมีเนแม้กระดาโลแล้วมีเนอ๋อไอ้กามะเยอยู่ป่าอยู่ป่าเยลูกคือแกกระดาเยไอ้ตกุโหจุดว่ามีได้ครับบาบิโลเอลูกเนี่ยนะครับถ้าอย่างตัวกามะเอลูกขึ้นมาแล้วถ้าอย่างแม้กระดาอยู่ป่าเอลูกขึ้นมาแล้วไอ้ป่าแล้วถ้าอย่างเอลูกขึ้นมาแล้วครับโหคิดว่านี่แล้วตัวเจ้านี่บาตัวเจ้านี่ดีอ่ะตัวเจ้านี่บาตัวไม่ดีเยตุประมาณอะไรที่ล่ะถูกต้องเออตุประมาณอะไรที่ล่ะหมดตุ้ดีมาชี้นี่แหละกามหลุเนี่ยฮะกามหลุเนี่ยจ้ะตะเกียจะก็ไม่รู้จะต้องจ่ายดูเจ็บต้นน่ะพี่ก็ไม่รู้ต้องจ่ายไอ้นี่ชาละพี่อ๋อไอ้หลุนี้หลุผิดออกมาเนาะไอ้โหไอ้หลุนี้หลุไม่ผิดออกเลยตุ้ยประมาณน่ะก็ผิดอ่ะประมาณน่ะติเหมือนลูกอ่ะฮะตุ้ดีมาตุ้ยเนี่ยเจอปุตตะกาเนี่ยกามนี่ฮะล่ะเนี่ยกว่าหนีพี่รอตะเกียจะตุ้ยโลจินาไม่โลจินาท่องนี่ไม่ผิดนะเออบาเนจี้มะแลลูกเนาะประมาณมันก็บาเลยบาเจ้าดีโลดีโลชิ้นမျိုးขึ้นมาแล้วบาเจ้าดีโลอเตรามิโอขึ้นมาแล้วบาเจ้าดีโลคัมปาမျိုးขึ้นเนี่ยแหละคัมปาโนอเตรามิโออเตรามิโอครับดูดีๆบาอย่างเนาะดูเดียวมีเนี่ยสุดาแล้วชี้มีน่ะเด้อเนาะอาจารย์ตรีแลไอ้ได้ไปสู้กันอ่ะเบลุแลเบลุอัปปังแลเบลุอเตรามิโอเข้าเนาะเออไอ้หนูรู้เลยดาวกว่านี่တော့ပါကြည့်ရမှာလဲလို့เออပါဖြစ်တာပဲပေါ့เนาะဥပမာလို့လူတွေလည်းပဲလူတွေလို့ล่ะပြောอ่ะလူလို့ล่ะပြောอ่ะဟာဗျာဥပမာလည်းပဲဘုဒ္ဓတရားဟာမျိုးမျိုးရှိတာဘုဒ္ဓတရားမျိုးမျိုးရှိတယ်ဆိုတာဘယ်လိုဘုဒ္ဓတရားတွေရှိလို့လဲဟောအဲသူကြပါဆိုသူကျင့်နေအကျင့်အတိုင်းသူကနေပြီးတော့သိလို့ကျင့်ရင်ခွဲဘုဒ္ဓတရားပေါ့ဗျာသွေးပုံစံအရဆိုလို့လေးဘက်သွားနေတဲ့ပုံစံမဟုတ်ဘူးဆိုလို့တော့သွေးအမူအရာမျိုးပေါ့ငွားအမူအရာမျိုးပေါ့နော်အဝဲအမူအရာမျိုးကြက်အမူအရာမျိုးအဆိုက်ရှိတဲ့ဒိဋ္ဌအမူအရာမျိုးပေါ့နော်ဒီဒိဋ္ဌမျိုးကြည့်ရင်ဒိဋ္ဌအမူအရာမျိုးရှိတာရှိပါဗျာသူတို့မြင်တာလည်းအမူအရာမြင်တာပဲဗျာအချင်းကြည့်တယ်အမူအရာမြင်နေစေဒါဘာလို့လဲလို့ငါမြင်ပါလို့ဟောသူကဒီလိုမျိုးအလုပ်ကိုဘယ်လိုလုပ်ထားလို့ပဲလို့ပမာဏပါသူဖြစ်နေတဲ့ဖြစ်ရရဲ့အကြောင်းကိုပါပြတော့နေမြောင်ကြည့်လိုက်လို့မြင်သွားတယ်ဟောပမာဏမှာကြည့်ပါလိမ့်ပမာဏမှာကြည့်ပါပြီလို့ဆိုတဲ့ခါမှာသူ့ကိုရွေးချယ်တာလည်းဖြစ်ဘူးသူ့ကိုရှင်းမြတ်နိုးတာလည်းမဖြစ်ဘူးဟာအရှင်းမြတ်နိုးတာလည်းမဖြစ်ဘူးရွေးချယ်တာလည်းမဖြစ်ဘူးလို့ဆိုတဲ့ခါကျတော့သူ့ပုံမှန်အတိုင်းမြင်တာဖြစ်ပါတော့အဲ့လိုမျိုးလိုပဲလူတွေမှာကတော့အဲ့လိုပဲတွေးလို့အဲအမူအရာမျိုးလည်းရှိမယ်။ငါလိုအမူအရာမျိုးလည်းရှိမယ်။တစီလိုအမူအရာမျိုးလည်းရှိမယ်။တရဲလိုအမူအရာမျိုးလည်းရှိမယ်။ဘလူးလိုအမူအရာမျိုးလည်းရှိမယ်။ဟုတ်နော်။နောက်တစ်ခါငရဲလိုအမူအရာမျိုးလည်းရှိမယ်။ဘိတ်တာအဲငရဲလိုအမူအရာမျိုးလည်းရှိမယ်။အခုတကယ်လို့ဆိုတဲ့သူကအမူအရာမျိုးလည်းရှိမယ်လို့ပြောကြတယ်။ဒီဒီမှာအမူအရာတွေကအမျိုးမျိုးရှိတယ်နော်။ဒီရဲ့အမူအရာဆိုတာဟမ်ပန်ကိုပြောတာပါပဲ။အမှန်ဆိုတာအသွင်တရားကိုပြောတာပါပဲလို့ပြောကြတယ်။အမူအရာရဲ့ဟမ်ပန်ရဲ့အသွင်တရားရဲ့တခုရဲ့မြစ်ကြီးပေါ့နော်။အဲ့တော့ဒီလူမှာသူ့ဟမ်ပန်ကအဲသူ့ဘာသာသူ့ကိုအမေမွေးတွေကပါလာတာမဟုတ်ဘူးလားဆိုတော့မဟုတ်ဘူး။သူ့လူရင်းကနေပြီးတော့မှသူ့ဟမ်ပန်ဆက်လာပါဗျာနော်။သူကနေပြီးတော့
တကယ်လို့ငရဲအဲငရဲပုဒ္ဒတာအလုတ်ကိုလုတ်တယ်ငရဲပြုတ်ဖို့အလုတ်ကိုလုတ်တယ်ဆိုပြီးသူကငရဲပုဒ္ဒတာပြစ်တကယ်လို့သူကနေပြီးတော့ပိဋ္ဌာလုပ်ငန်းမျိုးကိုလုတ်တယ်ဆိုပြီးသူကပိဋ္ဌာပုဒ္ဒတာပြစ်ပိဋ္ဌာဆိုတာတော့တေလူလူတရဲလူလူဘလူးလူလူအောင်ပိဋ္ဌာပြောတော့ဘာပြန်တော့ကြောက်ကြအောင်ပိဋ္ဌာပြောတော့နော်အလုံးမပြပြီးတော့နေတယ်အလုံးကိုစားကြလာတယ်အလုံးကိုဝှက်ကြလာတယ်နဲ့အဲ့လိုမျိုးလိုဖြစ်နေတာတွေကိုတကယ်တော့သူလုံးတဲ့ဟာချက်ပိုးပြီးလုံးချင်တယ်ဆိုတော့ဒါရီကတော့သူငတ်နေတယ်လို့သူပြောရမှာပေါ့နော်ဘယ်လောက်ကြီးလုံးကြာကိုလုံးပြီးလဲသူတော့ဝါဘူးသူကတည်းကရှေ့ဆက်ပြီးတော့လုံးချင်တာပေါ့နော်အဲ့လိုပုံကူမျိုးစင်တော့ဒါပိဋ္ဌာပုဒ္ဒရာမပြောပါဘူးပိဋ္ဌာပူရာလို့ပြောပါပေါ့နော်အဲ့လိုပိဋကဘူရာရှိတဲ့သူကကြောက်လေးကြောက်စရာကောင်းတယ်ကြာနော်ဘုလိုဆိုတော့ तू ကလူကြီးသောနဲ့သူ့ကိုဖြည့်ဖို့ရမယ်ကြိုးစားနေတယ်လို့ဆိုတဲ့ကြာတော့ကြာကိုယ်လည်းပဲအတုံးချပြီးဖြည့်မသွားဘူးတော့ပြောနိုင်ဘူးလေအဲ့လိုဆိုတော့ပိဋကကိုကြောက်ရတာပေါ့နော်အတတိပဲကြာနော်တရေပဲကြာဘလူးပဲဟုတ်တော့လားတတိတို့တရေတို့ဘလူးတို့ကြာကပိဋကကြီးဟုတ်လားတကယ်တော့ဘလူးကြီးကတော်တယ်မှာ तू ကသူရှိနေတာမဟုတ်ဘူးဟုတ်ပါကြားကြီးရှိနေသလိုရှင်ကြီးရှိနေသလိုဘလူးပေါင်ကြီးရှိနေတာမဟုတ်ဘူးလို့ပြောကြပါလို့နော်အဲ့တော့သူ့အလုပ်အရာလူကလှုပ်လိုက်တဲ့အလုပ်ကအဲ့လိုပိဋ္ဌာဖြစ်ဖို့လှုပ်တဲ့လူကပိဋ္ဌာရဲ့အကျင့်ကိုကျင့်တယ်လို့ပြောသူကပိဋ္ဌာပုဒ္ဒရာမောတင်ပါပဲဗျာနော်အဲ့လိုပဲဘလူးပုဒ္ဒရာကျင့်တယ်ဆိုရင်ဘလူးလို့မောတင်ပါတရားလို့ကျင့်တရားလို့မောတင်ပါကြနော်အဲ့တော့လူတွေမှာလူချင်းလူကြောက်ကြရတာလည်းရှိတယ်မဟုတ်လားဗျာနော်အဲ့တော့ဘာဖြစ်လို့လဲဘလူးပုံစံတရားပုံစံပေါ်နေလို့ကြောက်ကြတာပေါ့နော်အဲအဲ့ဒီလိုမျိုးလို့ဘာလို့ပေါ်လာလဲဆိုတော့ तू ကပြင့်တာဟုတ်လားပြင့်တဲ့အတွက်သူ့ရုပ်ကအဲ့လိုဖြစ်လာတာလို့ပြောကြတယ်နော်အဲ့လိုပဲတိရိစ္ဆာန်လို့ကြည့်မယ်ဆိုရင်လေတိရိစ္ဆာန်ကတော့ဘာမှမလုပ်ချင်ဘူးဟုတ်ပြီနော်ဘာမှမလုပ်ချင်ဘူးလို့ဆိုတာသူ့အနေနဲ့သူများခိုင်းရင်တော့လေနေနိုင်ဘူးလုပ်တယ်ပေါ့နော်ခိုင်းရင်တော့လေလုပ်တယ်အာသူအတော့ဘာမှမလုပ်ချင်ဘူးဟုတ်တယ်နော်အဲလိုမျိုးလို့ဆိုရင်တော့အတိတရားရဲ့လို့ရှိဘူးပေါ့ဗျာတော့အဲ့ဒါကိုဒိဋ္ဌံပြောတာဒါလည်းပဲလူပဲဗျာနော်ဒီလူကြီးကအဖေကောင်ကြီးဖြစ်နေတာမဟုတ်ဘူးငါကောင်ကြီးဖြစ်သွားတာမဟုတ်ဘူးဒီလူကြီးကပဲသူ့ရဲ့အမှုရာမျိုးငါရဲ့အမှုရာမျိုးဖြစ်တဲ့သူ့ဒီမှာရှိတဲ့အမှုချက်မျိုးငါဒီမှာရှိတဲ့အမှုချက်မျိုးဒိဋ္ဌံဒီမှာရှိတဲ့အမှုချက်မျိုးအဲ့ဒါဒီဒိဋ္ဌံနဲ့အကုန်လုံးကိုစုပေါင်းလိုက်လို့ရှိရဲ့သူဒီပဲသူရှိတယ်ဟုတ်တော့တခြားအကြောင်းကျိုးနဲ့အတိကိုသိတာရှိရတော့အဲအဲ့လိုပဲအကြောင်းကျိုးမဲ့ပြီးသိနေတဲ့အတိရှိတယ်ရှိအောင်လေ့ကျင့်နေမယ်အဲ့ဒီအကြောင်းကျိုးမဲ့တဲ့အတိပဲသိတော့မှာပေါ့ဗျာအဲအဲ့ဒီပုံကိုဆိုရင်တော့ဒါသိတာလူလို့ပြောရတာပေါ့နော်သူကသိတာကိုဆိုရင်လူမမသိဘူးညာဖြစ်နော်လူမမသိဘူးပိတ်တာဆိုရင်လည်းလူမမသိဘူးညာနော်တကယ်တော့စောရရတစီကဘာလို့ကြောက်ကြပေါ့ပါ့ဗျာ။ဟောတကယ်တမ်းကတော့ဒီတစီကကြောက်ကြပေါ့ပါ။အာပြောရပါတော့။ဟောဒီဒီကကြောက်ကြပေါ့ပါ။အာပြောရပါတော့။အဲ့တော့ပြောပြပြေဒီလူကပဲအဲပိဋ္ဌာလူချင်းကိုကြည့်ရင်ပိဋ္ဌာလူချင်း။ပိဋ္ဌာလူချင်းကိုကြည့်ရင်ပိဋ္ဌာချင်း။အရဲမူချင်းကိုကြည့်ရင်ငရဲချင်း။အတူတကယ်အမူချင်းကိုကြည့်လို့ရင်အတူတကယ်ချင်း။အော်ဒီကဒီလိုမျိုးလို့အပေလေးကိုရောက်နေတယ်ဖြစ်တာပေါ့ဗျာတော့အဲ့ဒါကိုသူကသတ်သားရတယ်အကျင့်အမြင်နိုင်ကြဘူးပေါ့ဗျာနော်အမြင်နိုင်ကြဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့ကို့မှာအဲ့လိုမြင်တတ်တဲ့ဉာဏ်စီမပေါက်ဘူးပေါ့ဟုတ်မြင်တတ်တဲ့ဉာဏ်စီပေါက်တယ်ဆိုတာအရိယာဉာဏ်စီကပေါက်ရှိပါတော့အရိယာဉာဏ်စီပေါက်လာရင်ကတော့ဒါသိစ္ဆာဒီဖြစ်ပဲဒါပိဋ္ဌာဘူဖြစ်ပဲသာသူတကယ်သူကျပဲနဲ့သူသိမှာပေါ့နော်အဲအဲ့လိုသိတဲ့အခါကျတော့အဲ့လိုသိတဲ့တွင်အဲ့ဒီကိစ္စကိုလည်းပဲဘုဟုသာလည်းမဖြစ်ဘူးပြညာတို့သာလည်းမဖြစ်ဘူးဟုတ်လားအတရေမွေးထားတယ်ဆိုတဲ့လူကတရေဖြစ်လို့ပေါ့နော်အဲအဲ့လိုပေါ့နော်အဲပိဋ္ဌာမွေးထားတယ်ဆိုတာပိဋ္ဌာဖြစ်ပေါ့ရဲ့တော့အဲအဲ့လိုမျိုးလို့ဖြစ်တာလည်းဒီဘုဟုသာလည်းဖြစ်ဘူးသူရဲ့ပမာဏမှာပါဟောဘာလို့ဒီကိစ္စဖြစ်တာလဲဟောဒီကိစ္စကိုကြည့်ကြည့်လို့ဟောပိဋ္ဌာပြရနော်။ဘာလို့ပိဋ္ဌာဖြစ်တာလဲ။ဟောသူပိဋ္ဌာအကျင့်ကျင့်လို့ဘော။သူကျင့်ကျင့်လို့သူဖြစ်ဖြစ်တာပဲလို့ပြီးပြီ။သူ့ကိုကျွတ်သွားနေပြီတော့။အဲဒီခါလေးအေးအေးယူချင်တာလည်းမဖြစ်ဘူး။ဟုတ်ပြီနော်။
အဲ့ဒါနူးတင်လာလဲမဖြစ်ဘူး။အဲ့လိုမျိုးလုပ်ဖြစ်တဲ့အတွက်သူနဲ့ဆက်လေးပြီးတော့ဒုမြောက်တာ။အာတရားပေါ့နော်။အဲ့တရားလုမြောက်နေလေ။ဒါအပြစ်ခံနေလို့ဖြစ်ရော။ဒါပြောအပြစ်ခံနိုင်ဖို့ရတယ်။ဒီလိုအပ်တယ်ရော။ဒါဘက်ကဘုရားရဲ့ဟောကြားချက်ဖြစ်ဖြစ်တယ်။ဒါကဘိက္ခုကမသိဘူးလားလို့။ပရမတ်ကလည်းလွတ်အောင်ဟုတ်တယ်နော်။ဒါအဲ့တူကြီးကလည်းလွတ်အောင်လုပ်ကြအဲ့ဒါကရာသူကြီးရောတော့တော့လုတာမလုတာလို့ဆိုတော့အဲအတိကြောင့်အတိရနေပြီတော့ပဲအလုတ်ကိုဖြစ်နေတယ်အလုတ်ကနေပြီတော့ပဲအတိကိုဖြစ်နေတယ်လို့ပြောတဲ့အတိုင်းဒီကြားဆိုပြီးတော့အဲ့ဒါကိုဒီကမကြီးမြောင်ဒီကြားဆိုပြီးတော့ပြီးဖို့တည်းကြိုးစားကြရမှာပေါ့နော်အဲ့တော့ဒါလေးပဲဒီကဒီအတိပါတယ်တော့ဆိုလည်းဒီလိုဖြစ်ကြတယ်နော်အဲ့ဒါလေးပဲဟောတာလည်းအိမ်မှာဖြစ်တယ်ဒါဒီလိုအဲ့ဘူရီလေးကဒီနေ့ကလည်းကျောင်းကတက်ထောင်နေတော့။ဟာ။ကျားလေးကြောင်မမူးနေပါနဲ့လား။ငါပေါ့ရေကျေးဇူးပါ။ဒီဒီမှာတော့မူးနေရနေတယ်။အဲ့မူရီမမလေးရတယ်လို့။အော်ဟုတ်ပြီ။ဒီလိုတည်းရတယ်ရတယ်။အမေဖုန်းချလိုက်တော့မယ်နော်။